ော်ဒီခရိယံတက်တာနဲ့ပတ်သက်ပြီးတော့အခြေခံလိုအပ်ချက်လေးတွေဒီနေ့ပြောချင်ပါတယ်ဒီနေ့သူတို့ကျွန်တော်ရဲ့မိသားစုအပေါ်မှာလည်းဘုရားခင်လှူဆောင်ခဲ့တဲ့ကြောင်းလေးတွေเนาะအဲ့ဒါလေးပတ်သက်ပြီးပြောချင်ပါတယ်လို့နောက်ဆုတောင်းရကောင်းမြတ်တော်မူသောဘုရားကိုရောကိုကျေးဇူးတင်တယ်ဒီကနေ့ညမှာကျွန်တော်ဒီမရောက်တိုင်းအတွက်ကိုရောဆံမလာတော့သူကပတ်တော်ကိုကြားသိရတဲ့အခွင့်နဲ့အတူကိုရောဘုံထင်ရှားတဲ့အသက်တာအသေးသေးဖြစ်စေဖို့ရန်ကိုရောမဆာတော်မူပါကောင်းချီးပေးတော်မူပါချိန်တိုင်းကိုလည်းဝယ်အနန္တဆုတောင်းတဲ့အခါကေတိရှင်ယေရှုဘုရား၏နာမ၌ဆုတောင်းစကားအနန္တချပါ၏အာမင်ဓမ္မရာဇဝင်တတိယဆောင်မာယာဇဉ်တတိယဆောင်ခန်းကြီး78အပိုင်းငယ်1ကနေအပိုင်းငယ်40အပိုင်းခန်းကြီး78ခန်းငယ်1ကနေ40ဒီကျွန်တော်တို့ယူလို့ဖတ်ရအောင်နော်ချင်းချင်းနဲ့မှန်မှန်ကြောင်းရာတွေကနေပြီးတော့မှာပေါ့เนาะကျွန်တော်တို့သင်္ကန်းစာယူရမယ်အချက်ကလေးပြောချင်ပါသေးတယ်။ကောင်းငင်ကနေနီးကြပြီးတော့မှာအေလီယာတည်တဲ့ရစ်ပလင်ပေါ်မှာရှိတဲ့ရစ်ကောင်ကိုတရားသခင်သူဟာရှိကြောင်းသာဝရဘုရားဒီဘုရားသခင်ဖြစ်တော်မူကြောင်းကောင်းငင်ကနီးကြရဲ့ရတဲ့ဖြစ်ပျက်ပြီးဖြစ်တယ်။ဘာကြောင့်ဖြစ်ရတာလဲ။အဖြစ်လို့ကောင်းကင်ကလေကြီးကြပြီးတော့ပါဘုရားကရစ်ပလင်ပေါ်ကရစ်ကောင်ကိုလောင်ကျွမ်းစေပြီးမှအဖြစ်လို့တက်စီပြူရတာအဖြစ်လို့အဲ့လောက်ထိလို့ရအောင်ပါဖြစ်နေတာဘာပဲစရီဆိုတော့လေအမေးကြီးလေးနဲ့ပေါ့တော့စဉ်းစားကြည့်ရအောင်ဘာကြောင့်ဘာအတွက်ကြောင့်တရားခင်ကကောင်းငင်ကနေပြီးကြပြီးတော့မှသူဒီတရားခင်ဖြစ်ကြောင်းတက်တည်ထူရတာဘာဖြစ်နေလို့လဲဤတေလာလူမျိုးတွေဘာဖြစ်နေလို့လဲကျုပ်ကလည်းပေါ်ရနေတယ်။အစားပြားကိန်းကိုပြည့်စုံတယ်။ဒီလက္ခဏာပြရှင်။အစားပြားတွေကိုပြည့်စုံကြလို့ယုံကြည်ချက်တွေပြပြနေကြလို့ဘုရားသခင်ရဲ့တတ်တည်ကောင်းငင်ကမိကြခြင်းဘာကြောင့်လိုအပ်နေလဲဆိုရင်ဣတရေလနိုင်ငံမှာဣတရီလာလူမျိုးတွေထဲမှာယုံကြည်ချက်နဲ့ပတ်သက်ပြီးတော့ကွဲပြားမှုတွေယုံကြည်ခြင်းနဲ့ပတ်သက်ပြီးမှားယွင်းမှုတွေဣတရီလာလူမျိုးတွေကြားထဲမှာဝိညာဉ်ရေးရာနဲ့ဆိုင်တဲ့ပြိုပြက်မှုတွေဖြစ်နေလို့ဖြစ်တာဝိညာဉ်ရေးရာနဲ့ဆိုင်တဲ့ပြိုပြက်မှုတွေဖြစ်ပြီးဆိုရင်ဘာလို့အပ်နေပြီလဲဆိုတော့ကောင်းငင်ကမိကြဘူးလို့နေ။ဘာဖြစ်လို့လဲလို့မေးရင်
จันรู้ยังเดตามาวิญญาณยากูลองจวนสิบูเปลี่ยนเลยชิตันสิบูอย่างเดียวเฮียดคิงอ่ะตูชีเลยสุดเลยเอยากูตัดติมาทูยังจันรู้ฮะโลกาจีเอมาจันรู้ฮะสงสารจีนี่เอมาจันรู้ฮะยัตนาลีเอมาตั้มเชนี่เอมาเฮียเนี่ยใส่เนี่ยเอยากูเองกิยูมาใส่ตัวเลยเชนี่เอวูยาวตัวมาเช่นแต่จังอีตีละลุงโยรีเอชินีกูจีเรียกมาอยู่เลนี่เลยวันนี้เยี่ยมมาพยายามสิเปลี่ยนเลยกูแลนซามชิกูแลนเปียวนี่เลยแต่ตามาตีสาวเชมชิกูเอ้าจาวพยายามที่มีจาวดูได้เลยชัดมากเลยเอ้อก้องเงินก็มีไม่จ้าเข้ามาสิงคโปร์มุดคู่เลวอ่ะเอร่ามาเลยสุยเอลียาก็ปาลาโก้กุ้ยมาลาทาวราพยาโก้กุ้ยมาลาตะคู่คู่กูยุยบาสุเรสิงคโปร์เอร่าเลยยี่จีเลยจันโรฮาตะคู่คู่กูยุยเฉยบูพิลายเบญยากูยื้อเฉยยามเลยสรอกูเป็ดๆตาตาชินๆเลนๆตีบ่โดดเอลุเป็ดๆตาตาชินๆเลนๆตีหน่อยโยมพญาทခင်กาก้าวเงินกานี่มีจาเสียละเพชรเออฉะทับนอกตะฉะกาก้าวเงินกามีจาปีนอกปายมาก้าวเงินกามีจาปีนอกปายมาบ่เพชรเลยสรอกอีเตลาหลุမျိုးริหาသာဝရဘုရားဟာအသက်ရှင်နေဘုရားတဆူကြီးသောဘုရားဖြစ်တယ်ဆိုတာကိုပြည့်ဝကိုးကွယ်လေဝန်ခံကြတယ်ဆိုတာတွေ့ရတယ်အဲ့တော့ကောင်းကင်ကမိကြဖို့ရန်လိုအပ်နေတဲ့အခြေအနေမိကြလာဖို့ရန်အတွဲစိန်ခေါ်မှုနဲ့အတူကောင်းကင်ကမိကြပြီးတဲ့နောက်လူတွေရဲ့ဘုရားသခင်ပေါ်မှာဝန်ခံကိုးကွယ်စက္ကမှုဆိုတဲ့ကန္တသုံးခုကိုတွေ့ရကျွန်တော်တို့ရဲ့တဦးချင်းအသက်တာမှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့မိသားစုမှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အသင်းတော်မှာပဲဖြစ်ဖြစ်ဘုရားသခင်နဲ့ပတ်သက်တဲ့အရာတွေမှာဘူရဝါဒနဲ့စဝေစဝါနဲ့ပိုင်းခြားပြီးနားမလည်တတ်တဲ့အခြေအနေတစ်ခုကိုရောက်ပြီးဆိုရင်ဖျားတခင်စီကနေကောင်းကင်ကလာတဲ့မိလိုအပ်နေပြီဆိုတော့အတီးဖို့ဆိုအဲ့တော့ဒါလေးကိုကျွန်တော်တို့ဆက်ပြီးတော့ကြည့်ပါအဲ့တော့ယစ်ပလင်ဆိုတာကဖျားတခင်နဲ့လူနဲ့ကြားထဲမှာဆက်တွေ့ရတဲ့ကြားခံပစ္စည်းဖြစ်တယ်ဖျားတခင်နဲ့လူနဲ့ကြားထဲမှာဒီယစ်ပလင်ကျဲချင်းကအရေးကြီးတယ်ဆိုကျွန်တော်သိဆိုရတာကကိုယ်ကိုယ်ချင်းရစ်ပလင်တဲပါတယ်လို့เนาะဘုရားရှင်ရှေ့ကိုလာတဲ့အခါမှာကျွန်တော်ရစ်ပလင်တဲတဲ့အခါရစ်ကောင်ကပူဇော်လိုက်တဲ့ရစ်ကောင်ကအခိုးငွေဟာတဲတဲ့တက်ရင်ဘုရားကလက်ခံတယ်တဲတဲ့မတက်ရင်ဘုရားကလက်မခံဘူးဆိုတော့ရစ်ကောင်နဲ့ရစ်ပလင်ကောင်ကိုကျွန်တော်ကကြားဘူးလိမ့်မယ်အဲ့တော့ကျွန်တော်ဟာကျွန်တော်ရဲ့ဝိညာဉ်ရေးရမှာကောင်းကင်ကမိကြပြီးတော့ကျွန်တော်တို့အသက်တာမှာလုံးဝပြောင်းလဲခြင်းပြိုပြက်နေသောအရာများကိုတိဆောက်ခြင်းမှန်ကန်တဲ့အရာကိုရွေးချယ်နိုင်ပြီးတော့ဘုရားသခင်ကိုမိမိရဲ့အရှင်သခင်အဖြစ်သတ်မှတ်နိုင်ဖို့ရန်အတွက်ယစ်ပလင်၃မျိုးကိုကျွန်တော်တို့ဒီကနေ့လေ့လာရအောင်ယစ်ပလင်၃မျိုးပထမယစ်ပလင်ကပါလဲဆိုရင်တကူးချင်းယစ်ပလင်personal နဲ့ဆိုင်တဲ့ယစ်ပလင်တူချင်းယစ်ပလင်နောက်ယစ်ပလင်ကကြတော့မိသားစုယစ်ပလင်မိသားစုယစ်ပလင်နောက်ဆုံးတစ်ခုကတော့အမှုတော်မြတ်နဲ့ဆိုင်သောယစ်ပလင်ကဲကျွန်တော်တို့ပြန်မေးမယ်เนาะယစ်ပလင်ဘယ်မျိုးလဲ၃မျိုးဒါနံပါတ်၁တူချင်းယစ်ပလင်နေသီသာစုရစ်ပလင်နံပါတ်3အမှုတော်မြတ်နဲ့ဆိုင်သောရစ်ပလင်ရစ်ပလင်၃မျိုးရှိကောင်းငင်ကမိကြ၍
ဖယားခင်တတ်တည်ထင်ရှားပါသည်အကြောင်းရစ်ပလင်တို့ပဲရစ်ပလင်မရှိရင်ကောင်းငင်ကမီးမကြောက်ကျွန်တော်တို့ရစ်ပလင်တည်ဖို့လိုရခြင်းကအခြေအနေတစ်ခုမှာဝိညာဉ်ရေးရာပြိုပြက်နေလို့တစ်ခုခုကိုရွေးချယ်ဖို့ရန်အတွက်ခက်ခဲနေလို့ဒါမှမဟုတ်လို့ရှိရင်လေဖယားတစ်ခင်ကိုလုံးလုံးလိုက်ဖို့အဲ့တော့ကျွန်တော်တို့မှာတိကျပြတ်သားရှင်းလင်းတဲ့ဝိညာဉ်ရေးရာအမြင်ရှိလာစေဖို့ရန်အတွက်ကောင်းငင်ကမီးကျဖို့လိုတာအဲ့တော့ကောင်းငင်ကမီးကျခြင်းဒီဟူသောဖယားရဲ့သက်သေထင်ရှားခြင်းဖယားတစ်ခင်နှစ်သက်ဖွယ်သောအခြေအနေတစ်ခုကိုရောက်လာဖို့ရန်အတွက်ကျွန်တော်တို့စီမှာရစ်ပလင်ရှိဖို့လိုတယ်အဲ့တော့တူးချင်းကရစ်ပလင်တည်ဖို့လိုတယ်တူးချင်းကရစ်ပလင်တည်ပြီးရင်မိသားစုလိုက်ရစ်ပလင်တည်ဖို့လိုတယ်ပြီးရင်ဝိညာဉ်ရေးရာအမှုတော်တွေမှာသွားနေတဲ့အမှုတော်မြတ်လုပ်ငန်းတွေမှာရှိနေတဲ့ ministry တွေဟာလည်းရစ်ပလင်တည်ဖို့လိုတယ်အဲ့တော့ဥပမာဣတရေလလူမျိုးတွေဟာရစ်ပလင်မတည်ခင်အဲ့ရစ်ပလင်ကဘာဖြစ်နေလဲရစ်ပူတော်ခြင်းရှိသေးလားရစ်ပလင်ကဘာဖြစ်နေလဲပျို့ပြက်နေတယ်ပျို့ပြက်နေတဲ့ရစ်ပလင်ရှိဣတေလလူမျိုးတွေဟာဘုရားသခင်အတွက်ပူဇော်စရာပူဇော်တကာယူလာလားမယူလာဘူးယူလာဖို့စဉ်းစားလားစဉ်းစားဘူးဘုရားသခင်ကိုပူဇော်စရာတကာမရှိသလိုဘုရားသခင်ကိုလည်းသူတို့တွေပြစ်ပယ်ပြီးရစ်ပလင်ဟာပျို့ပြက်နေတယ်တခါတလေမှာကျွန်တော်တို့ရဲ့ဝိညာဉ်ရေးရာမှာလည်းလောင်ကျွမ်းပြီးဝိညာဉ်ရေးရာတောက်လောင်ပြီးတော့ဖယားသခင်နဲ့နီးကပ်တဲ့အတ္တတာဖြစ်ဖို့ပင်လေကျွန်တော်တို့စီမှာစိတ်ကူးမရှိဖယားသခင်နဲ့ဆိုင်တဲ့အရာတွေကိုပြစ်ပယ်ပြီးတော့မှကောင်းငင်ကမီးကျလာဖို့ရန်ရစ်ကောင်မရှိတဲ့အခြေအနေများစွာကျွန်တော်တို့တတ်တာမှာရှိနေတယ်အဲ့ဒီလိုမျိုးကိုယ့်ရဲ့ဝိညာဉ်ရေးရာမှာဖယားသခင်စီကလာတဲ့ထူးခြားတဲ့သက်တည်နဲ့ဘုရားသခင်ရဲ့လောင်ကျွမ်းစေတတ်တဲ့တန်ရှင်သောဝိညာဉ်တော်မီးနဲ့တောက်လောင်တဲ့အတ္တတာမဖြစ်ဘဲဖြစ်နေလို့ရှိရင်ကျွန်တော်ရဲ့နေ့စဉ်ဝိညာဉ်ရေးရာမှာအသက်ရှင်မှုဟာအာရကျေနပ်ဖွယ်ဖြစ်မှာမဟုတ်ဘူးတချို့မိသားစုတွေမှာလည်းအဲ့တိုင်းတချို့မိသားစုတွေမှာဝိညာဉ်ရေးရာနဲ့ဆိုင်တဲ့ရစ်ပလင်ဆိုတာတော့ပါမှန်းမသိရစ်ပလင်တဲခြင်းကိုနားမလည်တဲ့သူတွေရှိတယ်။ဘာဖြစ်လို့လဲ?ရစ်ပလင်မရှိရင်ရစ်ကောင်မရှိဘူး။ရစ်ကောင်မရှိရင်ကောင်းငင်ကမီးမကျ။အချို့မိသားစုတွေဟာဝိညာဉ်ရေးရာပြိုပြက်နေကြတယ်။အချို့မိသားစုတွေဟာဝမ်းနည်းခြင်းတွေလောကတတ်မှတ်ခြင်းတွေထဲမှာအသက်ရှင်နေကြတယ်။ဖယားအတွက်ပူဇော်စရာတကားမရှိပေမဲ့လောကအတွက်ပူဇော်နေကြတယ်။လောကအတွက်ပေးဆက်နေကြတယ်လောကထဲမှာအချိန်ကုန်နေကြတယ်တခါတလေမှာတော့မှကိုယ့်ရဲ့အသက်တာမှာရွေးချယ်စရာရှိလို့တခုခုကိုရွေးမယ်ဆိုရင်တော့ဘုရားကိုရွေးရမလားလောကကိုရွေးရမလားဆိုတာကွဲကွဲပြားပြားမသိတဲ့အသူတွေရှိတယ်လို့တချို့တွေကတော့လောကအရာကိုပဲအာကျိုးမှန်တက်ရွေးချယ်တတ်ကြတယ်မိသားစုထဲမှာမိသားစုလိုက်အဖေအမေသားသမီးတယောက်ချင်းစီတိုင်းရဲ့အသက်တာမှာမိသားစုရဲ့နှိုးထမှုအတွက်မိသားစုအပေါ်မှာကောင်းငင်ကနေမိကြဖို့ရန်အတွက်မိသားစုလိုက်ရစ်ပလင်တည်ခြင်းလိုအပ်တယ် Ministry မှာလည်းအိုက်တိုင်းအမှုတော်မြတ်လုပ်ငန်းထဲမှာတခါတလေဖယားသခင်ကောင်းငင်ကမိကြဖို့လို့လို့ရုပ်လုံးစက်အတိုင်းသွားနေရင်ကလေနေစဉ်ဝိညာဉ်ရေးရာမှာပြိုပြက်လာတဲ့သက်တည်မဲ့လာတဲ့အမှုတော်မြတ်လုပ်ငန်းတွေအများကြီးရှိတယ်။အဲ့ဒါလို့ဘုရားသခင်ရဲ့အမှုကိုဆောင်ရွက်နေရင်းနဲ့ခန်းချောက်နေတဲ့ပါစတာတွေခန်းချောက်နေတဲ့မင်းနစ်တာတွေအီဗန်ဂျလစ်တွေမစ်ရှင်နရီစ်တွေသူတို့ရဲ့အသက်တာသူတို့ရဲ့မင်းနစ်ထရီမှာသူတို့ပေါ်မှာဖျားခင်ရဲ့ကောင်းငင်ကမီးကျလာဖို့ရန်
ရစ် flame ကိုပြန်တည်ဖို့လိုတယ်။ အဲ့တော့ကျွန်တော်နားလေစေချင်တာကဒီနေ့ညမှာကျွန်တော်တို့တွေရဲ့ရစ် flame ပြန်ပြီးတော့ build up လုပ်ဖို့လိုတယ်။ရစ်ကောင်ကိုတင်ဖို့လိုတယ်။ကောင်းကင်ကကြီးကျလာပြီးဖျားရဲ့သက်တည်ထင်ရှားခြင်းနဲ့ဆိုရင်တင်းရဲ့ရစ် flame ပြန်ပြီးစောက်ဖို့လိုတယ်။ပြိုပြက်နေတယ်ဆိုတာကိုကျွန်တော်ပြောစရာမလိုကိုယ်တိုင်သိတယ်။ကိုပြိုပြက်နေတယ်မပြိုပြက်ဘူးဆိုတာသိတယ်။ကိုရွေ့လျော့နေတယ်မရွေ့လျော့ဘူးဆိုတာကိုယ့်အကူသိတယ်။ကိုနဲ့ဖျားနဲ့ကြားထဲမှာနော်တတိတစ္ဆာထားမှုတွေဖျားနှစ်သက်ွယ်သောပူဇော်တကားတွေမပေးဘဲနဲ့ဝိဇ္ဇေတန်းကြီးဖြစ်နေတာတွေလည်းကိုယ့်အကူသိတယ်။ကျွန်တော်တို့လိုချင်တာက ဝိဇ္ဇေတန်းကြီးတသိမဲ့တဲ့ခရိယံအတ္တတော်ကိုလိုချင်တာမဟုတ်ဘူး။ကျွန်တော်တို့လိုချင်တာကကောင်းကင်ကမိကြပြီးတော့မှာအဲ့ဒီဘုရားသခင်ကကျွန်တော်တို့ဘဝအခုလုံးရဲ့အရှင်သခင်ဖြစ်တယ်လို့ဝန်ခံပြီးမှန်ကန်တဲ့ရွေးချယ်မှုတစ်ခုခုကိုပြုနိုင်ဖို့ဖြစ်တယ်။သင်ကိုယ်တိုင် personal altar ကိုယ်တိုင်ရစ်ပလင်ကိုမပြုပြင်ပေးနဲ့မိသားစုရစ်ပလင်ကိုပြုပြင်လို့ခင်ဗျာ။မိသားစုရစ်ပလင်မတည်ပဲနဲ့ ministry yipling ကို တည်လို့ မရဘူး ဒါကြောင့်မလို့ကျွန်တော်တို့အသီးသီးအသက်တာပေါ်မှာဖျားခင်တတ်တည်ချင်းရှားပြီးတော့မှာအံ့ဩပွေဖျားခင်ရဲ့ပုံတော်ရှိတဲ့အသက်တာဖြစ်ဖို့ရန်အတွက်တင်းရဲ့ yipling ကိုတင်ပြန်ပြီးတည်ဖို့လိုတယ်အာမင်အာမင်တောင်းကျမ်းစာထဲမှာဟဂဲနာဂတိကျမ်းကိုဖတ်ကြည့်လူတွေက ကိုနေတဲ့အိမ်ကိုတော့တဲ့နှစ်ထပ်ဆောက်တယ်အမိုးနှစ်ထပ်နဲ့ဖျားခင်ရဲ့ဘိမှန်တော်ကိုကြတော့တယ်ဂယုမဆိုင်ပဲဖြစ်ပါတယ်အဲ့ဒီအကြောင်းအရာကိုကြည့်လိုက်လူတွေကဘာဖြစ်လို့ဖျားနဲ့ဆိုင်တဲ့အရာကိုဂယုမဆိုင်နိုင်တာလဲလို့ပဲလူတွေရဲ့ဂယုဆိုင်မှုဟာကိုယ့်အတွက်ကိုယ့်အလုပ်အတွက် ကိုမိသားစုဝန်စာအတွက်လောကအရာအတွက်ကိုအာရုံစိုက်ပြီးတော့ဖျားနဲ့ဆိုင်တဲ့အရာကိုကျွန်တော်တို့ကဘယ်လိုသတ်မှတ်လဲဆိုရင်ရပါတယ်စောပါသေးတယ်ဖြစ်ပါသေးတယ်ဆိုပြီးတော့မှဖျားသခင်အတွက်ကျွန်တော်ကနောက်ခံထားတယ်ဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ရဲ့သက်တာထဲမှာဝိညာဉ်ရေးရာတွေပြိုပြက်နေပြီးတော့ဖျားရဲ့တတ်တည်ကင်းမဲ့ပြီးနိုးထမှုလို့ဝိညာဉ်ရေးရာအရှိန်တကိုကြီးခ
ဒီဘူးอ่ะဒီဘူးရေဘူးထဲမှာကျွန်တော်ရေထည့်မယ်ဆိုပါဆိုဒါပေမဲ့ရေတန့်တဲ့ရေကိုကျွန်တော်ထည့်မယ်ဆိုပေမဲ့ဒီဘူးဟာမတန့်ရှင်းမတန့်ရှင်းတဲ့ဘူးထဲမှာရေထည့်လိုက်တဲ့အခါမှာဘလောက်တန့်တဲ့ရေပဲဖြစ်စီဘာဖြစ်သွားနိုင်လဲမတန့်ရှင်းသောရေဖြစ်သွားနိုင်တယ်ဒုနည်းလောက်မယ်တင့်ရဲ့အသက်တာထဲမှာဘလောက်ပဲဖရာသခင်စီကနေပြီးတော့ကောင်းမြတ်တဲ့မဆခြင်းကိုလက်ခံခြင်းနဲ့ပဲပြောပြောတင့်ရဲ့အသက်တာဟာဖရာလူခြင်းနဲ့ပုံစံပြင်ဆင်ထားမှုမရှိဘူး prepare မလုပ်ထားဘူးဆိုရင်ဖရာစီကလာတဲ့အရာတွေဘလောက်ဖြစ်ဖြစ်ဖရာဖြစ်ပေးတဲ့အရာတွေအားလုံးဟာတင့်စီကိုရောက်တာနဲ့ဓာတ်ပြေပြီးတော့မှတင့်ရဲ့အသက်တာရဲ့မတန့်ရှင်းမှုကြောင့်ဖရာခင်ရှိမှနှစ်သက်ခွေမဖြစ်တော့အကျင့်အမှုအကျင့်တွေကြောင့်ဖရားရဲ့ဘုံတဘိုးတွေပျက်စီးသွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်ပြောချင်ရစ်ပလင်တီးဖို့လိုတယ်ဖရားသခင်လိုချင်တဲ့ရစ်ပလင်ဖရားသခင်လိုချင်တဲ့ရစ်ကောင်တင်မှာမရှိတဲ့၍ကာလပတ်လုံးကောင်းကင်ကမီးကျပြီးတော့ဘုံတော်ထင်ရှားတဲ့အသက်တာဖြစ်မှာမဟုတ်ဘူးအာမင်ရစ်ပလင်ဘယ်နှမျိုးလဲ3မျိုးရစ်ပလင်3မျိုးပြီးသွားတဲ့အခါမှာကျွန်တော်တို့ဒီရစ်ပလင်ကိုဘလို့တယ်မလဲ။ဟောကျွန်တော်ရဲ့အသက်တာမှာဒီပျက်စီးယိုယွင်းနေတဲ့ရစ်ပလင်ကိုတိဆောက်တဲ့အခါမှာကန္တလေးတွေကျွန်တော်ပြောချင်ပါတယ်။နံပါတ်1တင့်ရဲ့ character အမှုအချက် character တနည်းအားဖြင့်ပြောရရင်တင့်ရဲ့စရိုက်လက္ခဏာသင်ရဲ့အမှုအကျင့်တွေကိုပြင်ဖို့လိုတယ်။ယောမစနစ်အငယ်တစ်နှစ်ကိုဖတ်ကြည့်ပါ။ယောမစနစ်အငယ်တစ်နှစ်
Thank you. ဒီမှာ character နဲ့ပတ်သက်ပြီးပြောလာတယ်။အသက်ရှင်ခြင်းလက္ခဏာ၊တန်ရှင်ခြင်းလက္ခဏာ။ဘုရားသခင်နှစ်သက်တော်မူပွေသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားခင်အားဆက်ကပ်ခြင်းပြုသောသင်တို့ပြုအပ်သောဝိကုပြုမိအကြောင်းဘုရားခင်ပြုနာတော်ထောက်ထား၍သင်တို့ကိုငါတိုက်စွန်းနှိုးဆော်ပေး။လောကီပုံသဏ္ဍာန်ကိုမဆောင်ကြနဲ့။ဘာလဲလောကီပုံသဏ္ဍာန်။လောကီပုံသဏ္ဍာန်ဆိုတာဘာကိုပြောတာလဲ။လောကအရာ။လောကသားတွေရဲ့အမှုအကျင့်လောကီသားတွေနေထိုင်သလိုလောကသားတွေပြောဆိုသလိုလောကသားတွေတွေးခေါ်သလိုလောကသားတွေဦးစားပေးတတ်သလိုကျွန်တော်တို့မှာရှိတဲ့လားမရှိတဲ့ဘုရားသခင်ကလောကီပုံတံဆောင်သောအတ္တတာထဲမှာလှုပ်ရှားမှုမရှိဘူးလောကီပုံတံဆောင်နေတဲ့အတ္တတာအပေါ်မှာကောင်းငင်ကမီးမကျဘူးဒါကြောင့်မလို့တဲ့ရဲ့တူးချင်းမှာရှိတဲ့ character တွေကိုပြောင်းလဲပြဖို့ရစဉ်းစားဖို့လိုတယ်အဲ့ဒီ character တွေကိုပြောင်းလဲပြဖို့မစဉ်းစားဘူးဆိုရင်ရစ်ပလင်ကိုတည်လို့မရဘူး maintenance လုပ်လို့မရဘူးအဲ့တော့ရစ်ပလင်ကိုတည်နိုင်ပါမည်အကြောင်းစံစာထဲမှာပြောတယ်အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျားနှစ်သက်တော်မူသောလက္ခဏာနှင့်အေးဆုံးသောရစ်ကိုတင်တော့ပူဇော်ကိုပူဇော်ရမှာဖြစ်တယ်။ရစ်ပလင်ပေါ်မှာရစ်ကောင်ရှိပြီဆိုရင်ကောင်းငင်ကမိကြပါလား။ကြမှာပေါ့ကောင်းငင်ကမိကြ။ကို့မှာပေးเสียပူဇော်တကာရှိရင်ကောင်းငင်ကမိကြမလား။ကြမယ်။ကျွန်တော်ပြောပြမယ်။ကာယိနာနဲ့အာဘေလာရစ်ပူဇော်ကြ။ကာယိနာကသူ့ရဲ့လေယာထွက်ပစ္စည်းတွေယူလာတယ်။အာဘေလာကသူ့တိုးချံတဲ့ကတိုးကိုယူလာတယ်။အဲတရိษံကိုယူလာတယ်။ဘုရားသခင်ကကာယိနရဲ့ပူဇော်တကာကိုလက်မခံဘူး။အာဘေလာရဲ့ပူဇော်တကာကိုလက်ခံတယ်။ဒါကိုစဉ်းစားကြည့်ရင်ဘုရားသခင်ရှေ့မှာပူဇော်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ပူဇော်တကာဟာဘုရားနှစ်သက်ဖွယ်ဖြစ်တော်ပူဇော်တကာဖြစ်ဖို့လိုလား။လို့တယ်လို့ဒါဆိုလို့ရှိရင်မတရှင်းတဲ့အသက်တာနဲ့ဘုရားသခင်ကိုပူဇော်လို့ရလားမရဘူးလောကီပုံတံတားနဲ့ဘုရားသခင်ကိုပူဇော်လို့ရလားမရဘူးညှဉ်းညူးတဲ့အသက်တာနဲ့ဘုရားသခင်ကိုပူဇော်လို့ရလားမရဘူးဘုရားသခင်နှစ်သက်ဖွယ်ဘုရားလက်ခံမဲ့ပူဇော်တကားမျိုးဟာလောကီပုံတံတားမရှိရဘူးအာမင်အားကြောင့်လဲလို့မေးရင်ဘုရားသခင်ကလောကသားတွေကိုသူ့ရဲ့ဘုံကိုပြတာမဲ့အခါမှာလောကီဆန်နဲ့အတ္တတာနဲ့မပြခိုင်းဘူးအဲ့တော့ကျွန်တော်တို့ရဲ့အတ္တတာကိုရောကျွန်တော်ကိုသုံးပါလို့ပြောမယ်ဆိုရင်တောင်ကျွန်တော်တို့အပေါ်မှာဖရာရဲ့ကောင်းငင်ကမီးကျပြီးဖရာနှစ်သက်ဖွယ်သောလက်ခံခြင်းဖြစ်ပါပြီးအကြောင်းကျွန်တော်တို့အသုံးခံမဲ့ကျွန်တော်တို့ရဲ့အတ္တတာမှာ preparation လုပ်ထားဖို့လိုတယ်တနည်းအားဖြင့်ပြောရရင်ကျွန်တော်တို့ဝိညာဉ်ရေးရာမှာဝိညာဉ်ရေးရာမှာရစ်ပလင်ကိုပြင်ဆင်ထားဖို့လိုတယ်။ရစ်ကောင်ကိုပြင်ဆင်ထားဖို့လိုတယ်။ဘုရားသခင်နှစ်သက်ဖွယ်သောလက္ခဏာနဲ့ပြည့်စုံသောအသက်ရှင်ဖို့လိုတယ်။ Change your character. ဒါကျွန်တော်ရဲ့ဝတ္တီပဲဆိုပြီးတော့မှပြောချင်တာတွေပြောပြီးဝတ္တီပဲလို့လုပ်လို့မရဘူး။နေချင်းတို့နေပြီးတော့မှဒါကငါတို့ရဲ့မွေးရပါအစ်စ်ပဲလို့ပြောလို့မရဘူးလူပဲလေအားနေတာပေါ့ဆိုပြီးတော့မှကိုယ့်ရဲ့အားနေခြင်းကိုလူဖို့လို့ကျွန်တော်တို့ကဒီလိုလုပ်တတ်ပါတယ်လို့အကြောင်းပြချက်ပေးလို့မရဘူးကျွန်တော်တို့ကကိုယ်လုပ်ချင်တာဆိုရင်အကြောင်းပြချက်ပေးခိုင်လုံတတ်
ဖယားကိုမလုတ်ချင်တာဆိုရင်လေအကြောင်းပြချက်ခိုင်ခိုင်လုံလုံနဲ့မလုတ်ဘူးလူတွေတော့ reason ပေးတတ်တာလူတွေပဲတခိုးတော်မှလက်ဘူးလက်ချက်မိလို့နင်းတခိုးပဲဆိုရင်ကျွန်တော်တခိုးမဟုတ်ပါဘူးဗျာကျွန်တော်မိသားစုတွေစားစရာမရှိလို့ဒါလေးလုံမိတာပါလို့ပြန်ပြေးပါပက်တော့မှဝန်ခံတတ်တာမျိုးမဟုတ်ဘူးကျွန်တော်တို့ဘာကြောင့်မဟုတ်တာလုံရတာလဲဘာကြောင့်တောက်စားတယ်လဲဘာကြောင့်ကျွန်တော်ဆဲဆိုလဲဘာကြောင့်ကျွန်တော်တို့ဟာမကောင်းတဲ့လမ်းကိုသွားတယ်လို့မေးခဲ့ရင်တော့ကျွန်တော်တို့မှာခိုင်လုံတဲ့အကြောင်းပြချက်ရှိတယ်ကျွန်တော်ကအဲ့ဒီအရာခိုင်လုံတဲ့အကြောင်းပြချက်နဲ့ဖယားသခင်စီကိုလာပြီးပူဇော်တကာပေးတာမျိုးကိုလိုချင်တာမဟုတ်ပါဘူးဖယားသခင်ကလည်းကိုတော့ကျွန်တော်မှာဒါပဲရှိလို့ဒါပဲပေးတာပါကိုယ်တော့ကျွန်တော်မှာဒါလေးပဲတက်နိုင်လို့ဒါလေးပဲပေးတာပါထက်စားရင်ကျွန်တော်တို့တက်တာပါကျွန်တော်တို့ပြင်ဆင်ဖို့မလိုဘူးလားပြင်ဆင်ဖို့မရှိဘဲနဲ့ဖျားရှိဖို့တော်မောက်ကိုလာရင်ကောင်းကင်ကမီးမကျနိုင်ဘူးပြင်ဆင်ဖို့မရှိဘဲနဲ့ကိုယ့်ရဲ့အသက်တာမှာဖျားရဲ့မျက်မှောက်တော်တွေကိုလာရင်ဖျားသခင်စိတ်တော်နဲ့တွေးစီမှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့ကပြင်ဆင်ဖို့လိုတယ်ဆိုတာကိုကျွန်တော်တို့မြေမြေမှတ်ထားနားလည်ဖို့လိုအပ်တယ်ဒါကြောင့်အသက်ရှင်ခြင်းလက္ခဏာကိုတောင်းဆိုတယ်တန်ရှင်ခြင်းလက္ခဏာကိုတောင်းဆိုတယ်ဘုရားနှစ်သက်ပွေသောအသက်ရှင်မှုဘုရားခင်နှစ်သက်တော်မူပွေသောရစ်ကိုဘုရားခင်တောင်းဆိုတယ်လောကီပုံတရားမှုမဆောင်နဲ့လို့တောင်းဆိုတယ်ဘုရားနှစ်သက်တဲ့အရာဘုရားခင်အလိုတော်ရှိသောအရာဘုရားခင်ရှိမှာစုံလင်ခြင်းဆိုတာပါလေဆိုတာကိုသင်ယူပြီးတော့မှဘုရားခင်ရှိမှာကျွန်တော်တို့အသက်တာကိုပြင်ဆင်ပြီးကောင်းကင်ကမီးကျလာဖို့ရန်အတွဲလိုအပ်တယ်ဆိုတာကိုပြောနေတော့များသောအားဖြင့်ယုံကြည်သူတွေအသက်တာပါများသောအားဖြင့်ဘာတွေ့ရလဲဆိုလို့ရှိရင်ကိုယ့်ရဲ့အမှုအကျင့်တွေကိုပြင်ဆင်ဖို့ရန်စိတ်ကူးမရှိကျေးဇူးတော်ပဲဆိုပြီးတော့မှလှုပ်ချင်တာလှုပ်ဖို့ပါမစ်ရတယ်လို့မျိုးပဲဘုရားကခွင့်လွတ်တယ်တောင်းပန်လိုက်ခွင့်လွတ်မှာပဲဆိုတာမျိုးရှိတယ်ကျွန်တော်ပြောပြချင်တယ်ဘုရားကဆုံးမတတ်တယ်ဘုရားကအပြစ်ရှိတယ်လို့လည်းယုံလွယ်တယ်ဘယ်သူမဆိုဘုရားခင်ရဲ့ပြုတ်ပြင်းခြင်းဘုရားခင်ရဲ့ဆုံးမခြင်းကိုခံရနိုင်မယုံကြည်သူတွေကတော့သူအပြစ်ကြောင့်သူငရဲသွားမှာပြေချာတယ်ကျွန်တော်တို့ကတော့ဘာကြောင့်ဆုံးမခံရမှာလဲဘာကြောင့် discipline အလုပ်ခံရမှာလဲလို့မေးရင်ကောင်းကင်ရဲ့ဘုံစည်းစိမ်နဲ့တူညီတဲ့အစ်အတန်ရှိလာဖို့ဖြစ်တယ်ကောင်းကင်ဘုံကြမှာကောင်းကင်ဘုံကြမှာဘာမှပြင်စရာမလိုတော့သို့တော့ကောင်းကင်ဘုံကိုသွားမဲ့သူတွေကတော့တက်တာမှာမြေကြီးပေါ်မှာပြင်ဆင်နေရကျွန်တော်ဩစတြေးလျလာမယ်ဆိုရင်ကျွန်တော်လာဖို့မတိုင်ခင်တစ်လနှစ်လအလိုကြေးပြင်ဆင်နေရတယ်ဗီဇာရှောက်ရတယ်လိုအပ်တဲ့ပစ္စည်းတွေရှာဖွေစုဆောင်ရတယ်ပြင်ဆင်ရတယ်သင်တို့လည်းဖျားခင်ရှိတဲ့နေရာကိုသွားမဲ့သူတွေဖြစ်တော့မြေကြီးပေါ်မှာကလေးကကျွန်တော်တို့ဟာပြင်ဆင်ဖို့ရန်အတွက်လိုအပ်တဲ့အတွက်ကြောင့်ဖျားခင်ကကျွန်တော်တို့ကိုပါလုပ်ပေးလဲဆို discipline တွေထားပေးတယ်အိမ်မှာလည်းအိမ်စည်းကမ်းရှိတယ်လမ်းမှာလည်းလမ်းစည်းကမ်းရှိတယ်အသင်းတော်မှာလည်းအသင်းတော်ရဲ့စည်းကမ်းရှိတယ်ဝိညာဉ်ရေးရာမှာလည်းဝိညာဉ်စည်းကမ်းရှိတယ် spiritual discipline ရှိတယ်ဘယ်လိုဆုတောင်းရမလဲနီလန်ရှိလားဘယ်လိုပေးလို့ရမလဲဆိုတဲ့နီလန်အောင်ရှိလားဘယ်လိုစကားပြောရမလဲဘယ်လိုဖယားသခင်နှစ်သက်အောင်နေရမလဲဆိုတဲ့စည်းကမ်းတွေတော့ရှိလားဒါတွေကိုလေ့လျှူလို့ရလားမရဘူးကျွန်တော်လိုချင်တဲ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်လိုချင်တဲ့အရာကဖခင်ကျွန်တော်နဲ့အတူရှိဖို့ဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ဖခင်ဝိညာဉ်နဲ့ပြည့်တဲ့အသက်တာဖြစ်ဖို့ဟုတ်ပြီဖခင်ကိုသင်လိုအပ်တယ်ဆိုရင်ဖခင်လိုအပ်တာကိုသင်ကလုပ်ထားရမယ်ဖခင်ကိုသင်လိုအပ်တယ်ဆိုရင်ဖခင်သည်သင်ကိုလက်ခံနိုင်တဲ့အသက်တာအတွက်ပြင်ပြင်ဆင်ထားဖို့လိုတယ်မဟုတ်လား change your character character ပြင်ရမယ်ခရစ်တော်ကိုယုံကြည်လက်ခံပြီးနောက်ပိုင်းမှာအပြောင်းလဲခင်တုန်းကအတိုင်းပဲဆက်ပြီးတော့ရှိနေတာမျိုးကိုဘုရားသခင်မလိုချင်ဘူး
မပြောင်းလဲခင်တော့လည်းဒီတိုင်းပဲပြောင်းလဲပြီးလဲဒီတိုင်းပဲဆိုရင်ကျွန်တော်ခုတနေ့ရအောင်ပြောလဲဖရာသားတော့ဖရာသားပဲလို့ခိုးတက်တဲ့ဖရာသားဆိုရှိလားခိုးတက်တဲ့ဖရာသားရှိတယ်လိန်နဲ့ဖရာသားရှိလားရှိတယ်လိန်နာမခြေကြီးလိန်နဲ့သူကိုကျွန်တော်ကြုံမှုတယ်အမလီအဲ့အမျိုးသမီးဆိုလေကွာရလီတာလုပ်တယ်သူ့ကိုကြည့်လိုက်ရင်ဖရာတရားယူသေးတယ်စကားကိုနှင်းနှင်းပြောတယ်ဖရာကိုချစ်တဲ့ပုံစံပြတယ် home set တွေမှာဆိုရင်သူမပါရင်မပြီးဘူးနောက်ဆုံးကျသူများအိမ်ကိုပေါင်ပြီးတော့ထွက်ပြေးသွားအမ်းရှိတယ်ဆိုရခါမှာလူတွေကဖရာတရားနဲ့လိန်လိန်လို့လွယ်ကျွန်တော်အသိတော်ပါကျွန်တော်ရဲ့ဒီကိုပြောကျွန်တော်ပါပြောလိမ့်မယ်เสียยันไหนวินยาได้บาเน่มาเหลิงโลไม่เอาเด้วิญญีเยียาได้เหลิงเหลิงโลยาได้วิญญีเยียาซาหม่องอ๋องเปียววิญญีสก้าฤาหม่องอ๋องเปียวเสียยันไหนวินเหลิงขายาหรอลูกฤาก็เลยติเด้เนาะลูกเดียวกูบลูเหลิงเอฟเฟคผิดเลยสู่ล่ะติเออเสียยาฤาโหเหลิงจริงโอ้ฮาเลลูยาเพรสเดอะลอร์ดพระกินจนเอาเตชิดตาเออไอ้หลูเนี่ยล่ะအဲ့ဒါဆရာရဲ့လက်ကျွေသွားတယ်ကျွေနေတယ်ဘာညာဆိုကျွေသွားရောကျွန်တော်စမ်းစာတွေဆောင်ရက်နေတယ်ဆိုရင်ဆရာတွေကကျွေသွားရောပြီးရင်ဆရာတွေကိုဘက်ကီးရိုက်ပြီးတော့ပါတယ်ဘယ်မှာအဲ့လိုလူတွေရှိတယ်ကျွန်တော်အဲ့ဒါတွေလည်းကြားရတယ်ကြုံမှုတဲ့ဆရာတွေလည်းပြောပြကြတယ်တတိထားတော့ဝိညာဉ်ရေးရာကိုအကြောင်းပြပြီးမှအလင်းခံရတဲ့လိန်နဲ့သူတွေရှိတယ်အတွက်ကြောင့်ကဲဒါဆိုလို့ရှိရင်ဆရာထဲမှာဆရာလိန်ရှိလားရှိတယ်ရှိတယ်ကျွန်တော်တော့မပါဘူးအဲ့တော့ခိုးတက်တဲ့ဖရာသားတွေရှိတယ်လိန်တက်တဲ့ဖရာသားတွေရှိတယ်မဟုတ်တာလုပ်တဲ့ဖရာသားတွေရှိတယ်ဆိုရင်တင်းတော့ဘလို့ဖရာသားလဲတင်းတော့ကောဖရာနှစ်သက်တော်ဖရာသားလားကေတင်ချင်းစိတ်ချယုံလုံးနေတော့အလုံးမဖြစ်ဘူးကောင်းကင်ကမိချဖို့ရအတွက်လိုတယ်လူတွေဟာဘာကိုရွေးချယ်မှန်းမသိဖြစ်နေတဲ့အချိန်မှာကောင်းကင်ကမိချဖို့လိုတယ်တင်းရဲ့ရစ်ပလင်ပေါ်မှာကောင်းကင်ကမိချလာတဲ့အခါကျမှလူတွေဟာဖရာကိုမြင်ပြီးတော့ရှင်းလင်းစွာနားလည်ပြီးတော့ရွေးချယ်နိုင်ပဲမဟုတ်ဘူးလားတခါတလေအမှုတော်ဆောင်တွေကိုကြည့်ပြီးမှတခါတလေယုံကြည်သူတွေကိုကြည့်ပြီးမှခရစ်တော်ကိုပင်လက်မခံခြင်းနဲ့သူတွေအများကြီးပဲကမ္ဘာတမိုင်းထဲမှာရှိတယ်เนาะဒီကျွန်တော်တို့အင်ဒီးယားရဲ့အင်ဒီးယားနိုင်ငံရဲ့เนาะမိတုကာကြီးဂန္ဒီเนาะမဟာဓမ္မဂန္ဒီဆိုအော်ခရစ်ယာန်တွေကိုတော့ကြည့်လို့သိစမပြေဘူးခရစ်တော်ကိုတော့လေးစားခရစ်တော်ကိုတော့လေးစားတယ်ခရိယန်တွေကသိသူ့အတွက်အဆင်မပြေဘူးမော်စီတုံးတရုတ်ပြည်ကမော်စီတုံးနဲ့အဲ့တိုင်သူယေရှုကြောင့်ကြားကျင်လို့ဘာသာဒနာပြုဆရာရှိသွားတော့သိမိုးချုပ်နေတော့ဆရာကပြန်လို့လိုက်နောက်နေ့မှလာခဲ့ဆိုတော့ကွန်မြူနစ်ဖြစ်သွားတယ်ခရိယန်တွေကခရစ်တော်လောက်မကောင်းဘူးဖြစ်အဲ့တော့ကျောင်းလူတွေကခရစ်တော်ကိုတော့သဘောကျတယ်ခရိယန်တွေကိုသိသဘောမကျကျွန်တော်အရင်တော့ဗုဒ္ဓဘာသာပါကျွန်တော်လည်းခရိယန်တွေကိုသဘောမကျခဲ့ပါဘူးကျွန်တော်ကခရိယန်တွေကိုသဘောမကျခဲ့တယ်ပြီဘုရားအကြောင်းတွေကိုတွေ့တိုင်းမှာမိစ္ဆာဒိဋ္ဌိရေလို့မှတ်ယူခဲ့တဲ့သူကျွန်တော်အကူကိုကျွန်တော်ဒီလောက်ထိဖြစ်လာပြီတစ်ခါမှမစင်စားခဲ့ဘူးကျွန်တော်ဘာသာကျွန်တော်ပတိစေပြီးထွက်ရပေါက်ပဲပေါက်မလားနိဗ္ဗာန်ပဲရောက်မလားကြင့်ပါကျွန်တော်ကအကျင့်ကိုအားကိုးတာ။ကောင်းအောင်လည်းနေတာ။နေကလေးကကိုမစားစလိမတော့အရက်မတော့ပဲနေတာ။ကျွန်တော်တို့စီကိုလာတဲ့ခရိယန်တွေကတော့မူပြီးတော့ကယ်ရလာဆိုကြတာ။မူပြီးတော့မှဘုရားသခင်လာဆိုတာကျွန်တော်လူမျိုးတွေကတော့အထင်ကြီးစရာပါပါမရှိဘူး။ကျွန်တော်လူတယောက်တွေ့ဖို့ပြောင်းလဲပြီးတော့စမ်းစာတဲ့ပုဂ္ဂိုလ်မှအဲ့လူကပါပဲ။ကျွန်တော်ကခရိယန်စစ်စစ်မူပြီးပြောတယ်ကျွန်တော်ကခရီးရစစ်စစ်လူဆောင်မအောင်ခင်ဗျခရီးရစစ်စစ်ဘယ်လိုလုပ်ပြောနိုင်ပါလဲကျွန်တော်အဖေကလည်းခရီးရအမေကလည်းခရီးရအဲ့ဒါကြောင့်ကျွန်တော်ကခရီးရစစ်စစ်အပြေမရောဘူးမူးနေတာ
ရွာတွေရွာမှာကျွန်တော်စန်းစာသွားတင်တော့တထုံဘက်ကရံမှုတဲ့လူတယောက်ရောက်လာကျွန်တော်စန်းစာတင်တဲ့နေရာရောက်လာပြီးသတ်တည်ခံကျွန်တော်ဘလို့အေးဝုန်ကလေးလုတ်တာကျွန်တော်လုတ်တာမှာအေးဝုန်ကလေးလုတ်တာမှာကျွန်တော်ကနတ်ဝင်တယ်လို့လုတ်တာနတ်ဝင်တယ်ဆိုကျွန်တော်သိကြောက်တာဆိုကျွန်တော်လာပြောတယ်ပြောတော့သူပြောတဲ့မြတ်ကျွန်တော်နားထောင်ပြီးအေးလို့ပဲဟိုလိုပဲနားထောင်ပြီးလိုက်တယ်အဲ့ဒါသူစကားလေးတော်တော်ကြာသွားတော့ဆရာကျွန်တော်ပြန်တော့မယ်နော်အေးပြန်ပါလို့မိုးကလည်းချုပ်နေမှောင်ကလည်းမှောင်နေရွာမှာဆိုတော့ကျွန်တော်သူ့ပြောတယ်မူးလဲမူးနေတော့ချော်လဲမှာဆိုလို့တေချာကြည့်ပြီးပြန်တော့လို့ချော်လဲလိမ့်မယ်လို့ပြောတော့ကျွန်တော်ဘာပြန်ပြောလဲမစိုးရင်နဲ့ဆရာဖျားနဲ့အတူသွားလာနေတာလေဩဒီအေးကသူမှလည်းဒီဆိုစကားမျိုးကထွက်ပြီးတယ်ဟုတ်တော့အဲ့ဩဆရာမူးနေတဲ့သူလည်းအေးဝန်ကလေးလုတ်တတ်တယ်မူးနေတဲ့သူတွေဖျားနဲ့သူသွားလာတယ်လို့ပြောတယ်ဒါကပမာစကားရှိတယ်ခဏကြာနတ်စကားထွက်တယ်ဆိုတာဟုတ်လားမဟုတ်လားဟုတ်ကဲ့ခဏကြာနတ်စကားထွက်တယ်ဆိုတာဖြစ်ထိုက်တယ်လားကိုက်ညီလားဖြစ်တယ်လားမဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ရဲ့ character ကအရေးကြီးတယ်လူတိုင်းဖျားစကားပြောနိုင်ပါတယ်ဒါပေမဲ့လူတိုင်းကာရက်တာမပြင်းလူတိုင်းစံစာအကြောင်းတွေပြောတတ်ပါတယ်စံစာပြောတာဘာခက်လို့လဲစံစာတစ်ပိုက်ဖတ်ပြီးပြောချင်တာပြောနေတယ်သူတွေတပုံကြီးမခက်ပါဒါပေမဲ့ကာရက်တာပြင်ဖို့ခက်အဲ့တော့အခုလွတ်လပ်တဲ့နိုင်ငံတွေမှာနေကြတဲ့ခါမှာဟေ့ဆရာကြီးသင်တို့ပြောချင်တာပြောငါမထီခိုင်းဘူးဘယ်လိုမျိုးဖြစ်လာကျွန်တော်အတင်းတော်မှာလဲကြုံဘူးဆရာကိုထမင်းကိုစားပြီးဖះเจ้าလာတက်တာဘာမှပြောစရာမလိုကျွန်မအเจ้าဘာမှဟိုဘယ်လိုခေါ့ဆုံးမဆရာမလိုအဲ့လောက်ထိတော့ပြောတာဆရာတွေကသူတို့ပြောချင်တာပြောကိုကလှုပ်ချင်တာလှုပ်မယ်ကိုထမင်းကိုကိုစားတာဒါကြောင့်မလို့ဆရာကြွေးထားတာမဟုတ်ဘူးဆရာသားသမီးလည်းမဟုတ်ဘူးဘာမှဝင်ရောက်ဆွတ်ဖက်ပြီးကိုရဲ့အမှုအကျင့် character တွေကိုပြောစရာမလိုဟောအခုဒီဘက်နိုင်ငံတွေမှာဆိုကလေးတွေ session နဲ့ပြည်တာ ਨੇ သူတို့ဘာမှပြောလို့မရဘူးဘာမှဝင်ရောက်ဆွတ်ဖက်လို့မရအဲ့တော့ရှင်းရှင်းပြောရရင်တမာတရားနဲ့ကျွန်တော်တို့ကကိုင်းညီတဲ့အသက်တာဖြစ်ဖို့ character တွေဖြစ်ဖို့ရအတွက်ကျွန်တော်တို့ရဲ့အသက်တာကိုဘယ်လိုပြုပြင်လို့ရမှာဘယ်လိုပြောလို့ရမှာဒီဟာမှားနေတာကိုမှားနေတယ်ပြင်လို့ပြောဖို့တော့ခက်တဲ့အခြေအနေတစ်ခုကိုရောက်နေတဲ့အခါဘယ်လိုလုပ်ပြီးတော့ကောင်းငင်ကမိရကြကျွန်တော်တို့ကခရစ်တော်ဒီဟူသောတပါးဒီသောကျွန်တော်ရဲ့ model ကျွန်တော်ရဲ့စံပြပုဂ္ဂိုလ်ယေရှုခရစ်တော်ရဲ့ character နဲ့တွားရမှာသူ့ကိုကြည့်ပြီးကျွန်တော်တို့ကတွားရသူ့ရဲ့ character တိုင်းတွားရမှာဒါပေမဲ့ခရစ်ယာန်တွေကိုကြည့်လိုက်ရင် character ကအမျိုးမျိုးဖြစ်နေယေရှုကပဲ2ယောက်3ယောက်ရှိနေတာလားဒါမှမဟုတ်လို့ရှိရင်လေယေရှုခရစ်တော်ကအများကြီးဖြစ်နေတာလားကျွန်တော်တို့ရဲ့အမှုအကျင့်ပုံစံတွေကတယောက်နဲ့တယောက်တဦးနဲ့တဦးမှာဘုရားသခင်လိုချင်တဲ့ပုံစံအတိုင်းမဟုတ်ပဲနဲ့တယောက်ကဝတ်သားစားတယ်တယောက်ကမစားဘူးတယောက်ကဆူတောင်းစာရှောင်ဆူတောင်းဖို့လိုတယ်အတယောက်ကမလိုဘူးတယောက်ကခြားတော့ဘယ်လိုလုပ်ရမလဲတချို့လူတွေအတွက်ကတော့ okay တယ်တချို့လူတွေအတွက်ကမ okay အခုဆိုပြဿနာကဖြစ်လာတယ်အသင်းတော်တွေမှာမဲပုံကညီကိုပြောက်လူပြူတွေအသင်းတော်မှာဒီယောက်ျားချင်းချစ်ကြိုက်လက်ထပ်ကြတဲ့ကိစ္စတွေဖြစ်လာတယ်ဘယ်လိုလုပ်မလဲဥပဒေကလည်းထုတ်ပြီဆိုတော့လက်မထပ်သေးရင်တင်းအောင်ဆရာတွေတရားဆွဲလို့ရတဲ့အခြေအနေမျိုးဖြစ်လာတဲ့အခါမှာဘလူတွေလောက်ကြမလဲဆိုတော့မိကုန်းတွေအများကြီးတက်လာကျွန်တော်ရဲ့ character ပါလေကျွန်တော်ရဲ့ ethics ပါလေကျွန်တော်ရဲ့အသက်ရှင်နေတဲ့အသက်ရှင်နေရတဲ့အသက်တာမှာဘုရားခင်လိုချင်တဲ့ကောင်းကင်ကမိကြတဲ့ဘုန်းတော်ထင်ရှားပြီးနှိုးထမှုဖြစ်စေတဲ့ character မျိုးတက်မှတ်ပြီးတော့မှအသက်မတာမှာမရှိရင်လူတွေဟာဒီနေ့ထိတန်အောင်ဇဝေဇဝါဖြစ်နေအောင်ပါပဲယေရှုရဲ့အသက်တာကိုကြည့်ယေရှုကိုလူတွေကမြင်တဲ့အခါကျမ်းပြူစရာတွေကဲ့သို့မဟုတ်အစိုးတရားပြုတော်သူကဲ့သို့ဖြစ်တယ်လို့ပြောတယ်မလားငကိုတော့ကယေရှုမလာခင်တုန်းကလူတွေဟာဖာရိရှဲတွေကျမ်းသက်စရာတွေကိုကြည့်ပြီးမှဝိညာဉ်အရာနဲ့ဝိညာဉ်အရာမဟုတ်တာနဲ့ဟိုဘာသာတရားနဲ့ပြည့်ညတ်တရားကြားထဲမှာဇဝေဇဝါနဲ့ဖြစ်နေတာကိုယေရှုခရစ်တော်ရသူ့ရဲ့ character အားဖြင့်
သူ့ရဲ့အသက်ရှင်မှုပုံစံအားဖြင့်ကြားတဲ့အခါမှာဖာရိရှဲတွေတန်တက်စရာတွေနဲ့မတူတဲ့ခရစ်တော်ရဲ့အသက်တာကလူတွေရဲ့အမြင်ကိုရှင်းလင်းစေကျွန်တော်ပြောပြမယ်လူတွေရဲ့အမြင်ကိုရှင်းလင်းစေဖို့ရန်ပြက်သားတဲ့ကြည်လင်တဲ့အသက်ရှင်မှုလိုတယ်ဒါဆိုကျွန်တော်တို့ကဒီလူကြတော့တမျိုးဒီလူကြတော့တမျိုးအသက်ရှင်တယ်သူပြောတာနဲ့သူလုပ်တာနဲ့မကိုက်ပါလားလို့ညင်ရင်ရှုပ်ထွေးမသွားဘူးလားရှုပ်ထွေးတာယေရှုခရစ်တော်ကတကယ်တော့ဣသရေလလူမျိုးတွေကြားထဲမှာရှင်းလင်းတဲ့အမြင်နဲ့ရှင်းလင်းတဲ့ဝိညာဉ်ရာကိုပြသဖို့ရသူ့ရဲ့ character ကဖာရိရှဲတွေကြမ်းတက်စရာတွေနဲ့လုံးဝမတူတဲ့အသက်ရှင်မှုကြောင့်လူတွေဟာဒါဟာဖျားသခင်ရဲ့သားတော်ဖြစ်နေဖျားစေလွတ်လိုက်တာပဲဖြစ်တယ်သူတို့ဟာကြမ်းတက်စရာဖာရိရှဲတွေမတူပါလားအစိုးတရားပြုတော်သူကဲ့သို့ဖြစ်တယ်လို့မြင်ပြီးတော့မှယေရှုခရစ်တော်အားဖြင့်ဖျားသခင်ကိုချီးမွမ်းကြတာဖြစ်တယ်အာမင်အာမင်ဒါကြောင့်ကျွန်တော်တို့ရဲ့ personal character ကိုပြင်ဖို့လိုတယ်။ဘုရားမကြိုက်ဘူးဆိုရင်ချက်ချင်းပြင်ဖို့လိုတယ်။အာမင်။ပြီးတော့ဆာလံဆရာကပြောလဲဆိုရင်ဆာလံ119မှာအပိုင်းငယ်60နဲ့59 sorry 59 60ဆာလံတရား19:59-60ဖတ်ရအောင် 1 2 3ဘုရားယာနကိုဆင်ခြင်တော်အခါသတိကံတော်မူချက်တို့လည်းလိုက်ပါ၏ပြည့်ညတော်ကိုပူဆောင်ခြင်းကမဖဲ့မနှဲ့ဉာဏ်အမြန်ပြုတ်ပါ၏မတရားကျမ်းစာမှာဆာလံဆရာကပြောတယ်ကိုလိုက်ယာလံကိုဆင်ခြင်တော်အခါသတိကံတော်မူချက်တို့လှည့်ယူလိုက်ပါ၏ပြင်းရတော်တို့ကိုစောင့်ခြင်းကမဖြစ်မနှဲ့အလေအမြန်ပြုပါ၏ဆာလန်ဆရာကသူ့ရဲ့အသက်တာနဲ့ကျန်းစာနဲ့မကိုက်ဘူးဆိုရင်သူ့ဘာကိုပဲရွေးတယ်ကျန်းစာကိုရွေးလားရွေးတယ်နှုတ်ကပတ်တော်အတိုင်းအသက်ရှင်မယ်လို့ဆုံးဖြတ်တယ်ဆုံးဖြတ်တဲ့အခါမှာသူဟာဒင်လေးဖြစ်လားမဖြစ်ဘူးဘယ်လိုလုပ်လဲအလေအမြန်ပြောင်းလဲတယ်Hallelujah. Amen. ဒီနေ့သင်ရဲ့အသက်တာထဲမှာဖခင်မနစ်သက်တဲ့ character တွေရှိကောင်းရှိပါလေ။ဖခင်ဘုန်းတော်မထင်ရှားဘူးလို့ဝိညာဉ်တော်ကပေါ်ပြနေတဲ့အသက်ရှင်မှုတွေရှိကောင်းရှိပါလေ။အဲ့ဒီအရာတွေကြောင့်အဲ့ဒီအရာတစ်စုံတစ်ခုကြောင့်ကောင်းငင်ကနေမီးမကြဘူးဆိုရင်အဲ့ဒါကိုပြင်ဖို့လိုတယ်ရစ်ရစ်ပူဇော်တဲ့အခါမှာရစ်ကောင်တွေကိုယူလာတဲ့အခါမှာရစ်ပြောဟိတ်ကရစ်ကောင်ကိုကြည့်ပြီးတော့အနာအစာပကင်းရဲ့လားဆိုတာကြည့်ရတယ်။အနာအစာလေးနည်းနည်းပါရင်ပင်လေရစ်ကောင်တစ်ကောင်လုံးကိုပူဇော်လို့မရဘူး။ကျွန်တော်တို့ကလုံးဝပြည့်စုံ perfect ဖြစ်တာတော့မဟုတ်ဘူး။ဒါပေမဲ့ခရစ်တော်အားဖြင့်စုံလင်ခြင်းအခွင့်ကိုရထားတာ။ကျွန်တော်က sinless မဟုတ်ကျွန်တော်က blameless လုံးဝအပြစ်ကင်းတဲ့သူပေါ့အပြစ်တင်ခွင့်နဲ့ကင်းတဲ့အခွင့်ကိုရတာ။ဒါဆိုကျွန်တော်တို့တွေဟာအပြစ်တင်ခွင့်နဲ့ကင်းတဲ့အသက်တာထဲမှာဖျားခင်ပေးထားပြီးပို့လို့ကျွန်တော်တို့ဒီဖျားခင်နှစ်သက်ွယ်ဖြစ်သောအသက်တာနဲ့အသက်ရှင်ဖို့ရအခွင့်ရေးရတဲ့သူ။အာမင်။ဖျားခင်နှစ်သက်တော်မူွယ်သောအသက်ရှင်မှုတိုင်းအသက်ရှင်ဖို့အခွင့်ရေးရတဲ့ spiritual opportunities လို့ပြောတယ်။ opportunities ရထားတယ်အဲ့ဘလိုမျိုးလဲဆိုရင်နှက်တကောင်ရဲ့တဘာဝဟာအမြင့်ကိုပြန်ချင်တယ်သို့တော်လဲတန်ကျိုးနဲ့ချီပြီးအောက်မှာနော်တန်ကျိုးကိုအောက်မှာသူ့ခြေထောက်ကိုချီပြီးချီတုံတောင်ထားမယ်ဆိုလို့ရှိရင်ပြန်လို့မရသို့တော်တန်ကျိုးဖြတ်လိုက်ပြီးဆိုရင်လွတ်လပ်စွာပြန်တန်းဒါကြောင့်ကျွန်တော်တို့ဟာအပြစ်ရဲ့ချီနှောင်မှုတွေကနေဖြတ်တော့ခံရပြီဆိုရင်ကျွန်တော်ရဲ့တဘာဝ the nature of god ကျွန်တော်ရဲ့တဘာဝကငါရဲ့တဘာဝဟာလွတ်လပ်စွာပြန်တန်းနိုင်တယ်လို့ပဲကျွန်တော်ရဲ့တဘာဝဟာလည်းတမန်တရားအတွက်ဆိုရင်နှုတ်ကပတ်တော်နဲ့အညီအသက်ရှင်ဖို့ဆိုရင်ကျွန်တော်မှာလွတ်လပ်စွာရွေးချယ်နိုင်ခွင့်အသက်ရှင်ခွင့်ရှိတဲ့တဘာဝကိုရထားတာဖြစ်တယ်ရှင်းလားရှင်းဒါဆိုလို့ရှိရင်ကျွန်တော်ဘာဖြစ်လို့မပြောင်းလဲခြင်းပါလဲ
အကြောင်းပြချက်ကပါလဲဆိုရင်ကျွန်တော်တို့လွတ်လပ်စွာပြန်တန်းနိုင်တဲ့ငှက်တကောင်လိုပြန်တန်းခွင့်ရှိပါရဲ့နဲ့ကိုယ့်ရဲ့အခွင့်ကိုကိုယ့်ရဲ့အခွင့်အရာကိုမသုံးရင်တော့ဘယ်တော့မှမပြန်တော့ဘူး။ဘာဖြစ်လို့ကျွန်တော်တို့ဟာဝိညာဉ်ရေးရာမှာ character မပြောင်းလဲခြင်းတာလဲလို့မင်းရင်အခွင့်အရေးဖျားပေးထားတဲ့ဖျားသားတယောက်ရဲ့ဖြောင်းမတ်ခြင်းတန်ရှင်ခြင်းစတဲ့အသက်တာထဲမှာအသက်ရှင်ဖို့ရင်ကျွန်တော်တို့ကမဆုံးဖြတ်လို့ဖြစ်တယ်။အာမင်။ Okay ။ဒါဆိုရင်ကျွန်တော်ရဲ့ character တွေပြင်ဖို့လို့ရင်ဒီနေ့ညပဲကျွန်တော်ပြင်ချရအောင်။ဒါတူးချင်းအတွက်ကိုကျွန်တော်ပြောနေတာ။ကျွန်တော်တို့စိတ်တူတက်တယ်ကျွန်တော်တို့လိန်တတ်တယ်ကျွန်တော်တို့ဆဲတတ်တယ်ကျွန်တော်တို့အရက်တောက်တတ်တယ်ကျွန်တော်တို့လောင်းကစားလုပ်တတ်တယ်အဲဖခင်ကြောင့် Sunday လာရင်တော့ကျွန်တော်တို့ဘာမှမလုပ်တတ်တဲ့သူလိုပဲလာတယ်ပြန်သွားရင်တော့အကုန်လုပ်တတ်တဲ့အကျင့်နဲ့ပြန်သွားတယ်တစ်ခါပြန်လာတယ်ဘာမှမလုပ်တတ်တဲ့မခုတ်တတ်တဲ့အကြောင်းလိုပဲလာတယ်ပြန်သွားရင်တော့ဟင်းခောက်မဲ့ရှင်သေးကြီးလိုပဲပြန်သွားတယ်ရှိမှာတမျိုးကိုရမှာတမျိုးဖြစ်တယ်မလေးရှားမှာဆိုရင်တချို့တွေဆိုရင်ဘုရားကျောင်းမှာလဲဂီတာတီးတယ် night club မှာလဲသွားတီးတယ်ဟုတ်အာဘုရားကျောင်းမှာလဲ hallelujah praise the lord ဆိုတော့ဦးဆောင်တယ် night club မှာလဲတချို့တဆိုရဲအဲ့လိုမျိုးမျက်နှာနှစ်ဖက်နဲ့အမှုချက်နှစ်မျိုးနဲ့အသက်ရှင်နေတဲ့ယုံကြည်သူတွေအသက်တာပေါ်မှာဘယ်တော့မှကောင်းငင်ကမီးမကြအဲ့ဒီလူတွေရဲ့အသက်တာတွေကြောင့်လောကသားတွေက confuse ဖြစ်နေတယ်။ဟာမင်းတို့ခွင့်ရတယ်အဲ့လိုပဲလားလို့ပြော။ရှင်းလင်းတဲ့အမြင်မျိုးကိုမရ။နောက်ကျွန်တော်ပြောချင်ဘူး။ what you go ခွဲတာကောင်းပါတယ်။ character ကိုပြင်မှဖြစ်မယ်။ချီးမွမ်းတာကောင်းတယ်။ character ကိုပြင်မှဖြစ်မယ်။ကျွန်တော်တို့စံစာဖတ်နိုင်တာစံစာကြောင့်နေတက်ပြီးတာကောင်းတယ် character ကိုပြင်မှရတယ်။နှုတ်မဆွေဘလို့လို့ကောင်းနေတာနေမိကြပါလေအာမင်အာမင်နောက်တစ်ခုကနှစ်နှစ်က relationship ကိုပြင်ရမယ် relationship ကိုပြင်ရဘုရားခင်နဲ့ကျွန်တော်ရဲ့ကြားတွေကဆက်တွေ့ရေးအဆက်တွေ့လို့ပို့ရအကြီးကြီးရောကျွန်တော်တို့ဟာဘုရားခင်နဲ့လုံလောက်တဲ့အချိန်ပေးမှုမရှိဘူးကျွန်တော်တို့ဟာဘုရားခင်နဲ့ devotion နဲ့ devotion personal quiet time ဘုရားနဲ့အချိန်ယူမှုမရှိဘဲနဲ့တော့ကောင်းငင်ကမီးမကြပြောချင်တာကပါလဲဆိုကျွန်တော်တို့နဲ့ဖျားခင်ရဲ့ကြားထဲက relationship ကကောင်းနေဖို့လို့ဟောင်းနွမ်းနေတဲ့လျှက်စစ်ဝါယာကြိုးထဲမှာလျှက်စစ်ဓာတ်အားကအပြည့်အဝမရှိဘူးဟုတ်လားဟုတ်တယ်တန်ကြီးကိုက်နေတဲ့လျှက်စစ်ဝါယာကြိုးတွေထဲမှာလျှက်စစ်ကောင်းကောင်းစီးလို့မရဘူးထုံနေတော့အပြည့်နဲ့ပြည့်နေတဲ့လောကီဆန်နေတဲ့တင့်ရဲ့အတ္တတာအဲမှာဘုရားခင်ရဲ့ဆက်ဆံရေးကလည်းအဲ့ဒီအတိုင်းပဲဖြစ်လိမ့်မယ်။တနောက်တစ်ခါတည်းမှာကျွန်တော်ကဘုရားခင်ရဲ့ဆက်ဆံရေးကစိမ့်ကားတယ်။တနည်းအားဖြင့်ပြောရရင် used to ဖြစ်မနေအတန်တော်ကိုလည်း used to ဖြစ်မနေနှုတ်ကပတ်တော်ဟာလည်းကိုယ်နဲ့ပတ်သက်တယ်လို့မခံစားဘူး။ဘုရားနဲ့ကိုယ်နဲ့ဆက်ဆံရေးကကျိုးစားပြီးလုံနေရတာဖြစ်နေတာ။ဟောဆိုတခါတလေမှလေဆူတောင်းတယ်ဆိုတော့ကျိုးစားပြီးတောင်းရတယ်။တခါတလေမှကျန်းစာဖတ်တယ်ဆိုပြူပြဲပြီးဖတ်နေတာ။ဘာဖြစ်လို့လဲ။ဆူရီကပြောတယ်နော်။အဲ့မပြောရင်ကျန်းစာဖတ်တယ်။အဲ့မပြောရင်ကျန်းစာဖတ်ဆိုကျန်းစာဖတ်ရင်ပဲအဲ့ပြောတယ်ဖြစ်နေတာ။ဟောတော့တတိယခန်းချက်တစ်ခုကြားဘူးလေဘယ်သူလဲမသိဘူး။စစ်နီမှာဒီမှာပဲပတ်မှာညီကိုတယောက်တက်တေခါတိတ်တော့ကြာတယ်။ကျန်းစာအုပ်ကိုတဲ့သူကတဲ့တခါမှမဖတ်ဘူးတွားလီရတော့ယူသွားတယ်။ဒီခါတော့ဖတ်တီတယောက်လည်းအဲ့လိုပဲ။ဖတ်တီကျန်းစာအုပ်နေရာတကတည်သွားတဲ့ကောင်အဲ့ရင်လေခေါင်းအောင်အောင်မှာအဲ့ဒီဘာလို့တာလဲဆိုအန်ဒီရဲ့ကင်းအောင်လို့တဲ့
တော့ကျန်းစာအုပ်ကိုအန်ဒီရေပြီးအောင်တည်သွားတယ်။ရုပ်ရှင်တူတွေလည်းဘလောက်တောင်ရှိလဲမသိဘူး။အဲ့တော့ကျွန်တော်ရဲ့ relationship ရင်းနှီးကြုံးဝင်မှုကဘယ်လိုရှိလဲ။အထာကြရလား။အရေးပြအကောင့်ထင်ဖြစ်ရလား။စာလန်စရာကိုရောရဲ့မျက်နှာကိုကျွန်တော်စူးစားပြီးရှာတယ်။ဘယ်တော့ခါတွေ့ရပါလဲ။ကျွန်တော်စဉ်းစားတယ်။စာလန်စရာရလေဘလူများအထာနဲ့ရေးထားတာလဲပေါ့ကိုရောမျက်နှာကိုရှာတယ်ဆိုတော့ပြူပြဲပြီးတော့ကိုရောမျက်နှာကြီးကပမာလဲဆိုရှာတာလားပေါ့ဆရာတယောက်ကယုံကြည်သူတယောက်ကိုနော်ဆူတောင်းခိုင်းတယ်ကဲဆူတောင်းမျက်စိနှိပ်နှိပ်လိုက်တယ်ဘာမြင်လဲလို့မေးတယ်ဆရာမျက်နှာပဲမြင်တယ်ဟောယေရှုကိုမြင်ပြီလားမမြင်ဘူးတဲ့ဆရာမျက်နှာပဲမြင်အဲ့တော့ညီငယ်လေးတယောက်ကအကိုကခရစ်ဆိုတော့မေးပြရစီအောင်နဲ့နှစ်ချင်းပြလို့ရှိရင်လေတဲ့ဟိုတဲ့ယေရှုကိုတဲ့ဟိုရေထဲမှာလဲမြင်လားမမြင်လားမေးတယ်ဆိုတဲ့မမြင်လို့ရှိရင်တဲ့ရေပေါ်မထခိုင်းဘူးဆိုတော့မဟုတ်ပါဘူးဘာဖြစ်လို့လဲနာမည်ကယေရှုဆိုတော့ရေထဲမှာရှုရတာလားလို့တဲ့ယေရှုဆိုတော့ရေထဲမှာရှုတာရေထဲမှာကြည့်တယ်ပေါ့နော်အဲ့ရေထဲမှာယေရှုကိုမြင်မှဟုတ်ပါနော်ပြန်ပြီးတော့ရေထဲပေါ်တယ်ဆိုတော့သူ့ရဲ့လန့်တယ်ဆရာတဲ့ကျွန်တော်ကြောက်တယ်လေဘာဖြစ်လို့လဲပြန်မပေါ်မှာဆိုလို့ကိုယ်လည်းအဲ့တော့ဘုရားကမျက်နှာကိုရှာတယ်ဆိုတာပါလေပေါ့ကိုလိုရဲ့မျက်နှာကိုကျွန်တော်ရှာပါလေတဲ့ရေမရှိသွေး600အရက်မှာပေါက်တဲ့တစ်ပင်လိုပဲကိုလိုကလွမ်းဆွတ်တယ်တဲ့အဲ့တော့မျက်နှာတော်ကိုရှာတယ်ဆိုတာဘယ်မှာလဲမျက်လုံးထဲမှာမြင်အောင်ပြီးယေရှုရဲ့မျက်နာပုံကိုမြင်တာမျိုးပြောတာမဟုတ်မျက်နာရှာတယ်ဆိုတာဘာလဲလို့မေးဘုရားကျွန်တော်ဒီမှာရှိတဲ့မျက်နာတွေကျွန်တော်တယောက်ရှိနေကျွန်တော်စမ်းစာတင်အများနဲ့လူတွေမျက်နာကိုကြည့်ပြီးတယ်နိုင်ငံကိုကြည့်ပြီးတော့တယ်မျက်နာကိုကြည့်ပြီးတယ်အချို့မျက်နာတွေကအိတ်ချင်နေတဲ့မျက်နာလားပျော်နေတာလားကြည်နူးနေတာလားအာယုံတွေလွင့်နေတာလားဆိုတော့မျက်နာမှာမမြင်ရဘူးလားမြင်ရတယ်ဘောမျက်နာမျက်နာကိုရှာတယ်ဆိုတာလူတယောက်ရဲ့အတွင်းစိတ်ကိုဒီမှာမြင်ရတာလေအာညနေညနေကကြည့်နော်နင်းဖေကစိတ်ဆိုးနေသလားစိတ်ဆိုးနေသွားပြီးကြည်မကြနဲ့အဲကြည်နေနေတော့သွားပြီးမုံဘိုးတောင်ပေးလိုက်မယ်အာမကြည်နေလို့ကတော့မုံဘိုးသွားတောင်လက်ပဲလာလိုက်မယ်အဲ့တော့ညနေညနေကကြည့်ရတယ်လေအဲ့တော့ပြောမျက်နာတော်ကိုရှာတယ်ဆိုတာဖះရဲ့ညနေညနေကကိုခန်းတက်တာကင်ပါဝိညာဉ်ရရှာဖြစ်တာကျွန်တော်တို့ကလေဖျားကြီးရဲ့မျက်နှာရည်မျက်နှာကဲမပြောနဲ့လူရဲ့မျက်နှာရည်မျက်နှာကဲတော့ဖားတိုင်ဒုက္ခရောက်တယ်လေအဲ့တော့ဖျားကြီးရဲ့မျက်နှာရည်မျက်နှာကဲကိုကျွန်တော်တို့ကနားမလဲရင်သဘောမပေါက်ရင်ကျွန်တော်တို့နဲ့ဖျားကြီးရဲ့ဆက်ဆံရေးကျွန်တော်တို့နဲ့ဖျားကြီးရဲ့ကြားထဲက communication ကဘလို့မှကောင်းမှာမဟုတ်ယေရှုခရစ်တော်နဲ့ဖျားကြီးရဲ့ဆက်ဆံရေး relationship ကအမြဲတမ်းကောင်းတယ်ဘုရားခင်ကပြောတယ်ဤသူကငါနှစ်သက်မြတ်လို့ရငါရဲ့ချစ်သားပဲယေရှုကပါလုံလုံပါပဲလုံလုံစလုံတော့မယ်ဆိုတော့ဘုရားကိုရှာကိုတော့ကြိုက်ရလားကိုတော့နှစ်သက်ရလားကိုတော့အလိုတော်ရှိရလားအရင်ရှာပြီးမှလုံကျွန်တော်ကလုံပြီးမှအလိုတော်ရှာတာယေရှုကအလိုတော်ရှာပြီးမှလုံတာကျွန်တော်ကတစ်ခါလေအလိုတော်ဆိုတာဘာမှန်းတော့မသိတဲ့သူတွေတပုံကြီးခိုင်ကြတယ်ကိုလုတ်ကြည့်တယ်အလုံးမဖြစ်ဘူးမလားအလုံးမဖြစ်ရင်ဗာပြောလဲအလိုတော်ပဲစာမွေးကြအလိုတော်ပဲစီဝိုင်းရှုံးအလိုတော်ပဲအဲ့လူတွေကျွန်တော်မေးချင်တယ်တကယ်အလိုတော်ကိုသိလို့ဝန်ခံတာလားဒါမှမဟုတ်ရှင်လဲအာမတန်မန်လျှော့တာလားများသောအားဖြင့်ဗာဖြစ်တာလေးလားအေးအာမတန်မန်လျှော့တာအာတန်လုံးတော့ကိုယ့်ဟာကိုလုတ်တာလေမလုတ်နိုင်တော့မန်လျှော့လိုက်တော့အလိုတော်ပဲဆိုဖြစ်သွားတယ်အဲ့မှနေတာဒီလားအလိုတော်ကိုဝန်ခံခြင်းလို့ဝန်ခံတာမဟုတ်ဘူးအာမတန်လို့မှန်လျှော့တာပဲဖြစ်တယ်အစမလုတ်ခင်ကလေးကအလိုတော်ကိုသိဖို့သိရပါဘူးလုတ်ပြီးမှမှားသွားပြီးမှအလိုတော်ပဲလို့ဝန်ခံတာကတကယ်တော့ဝန်ခံခြင်းလို့ဝန်ခံတာမဟုတ်ဘူးအဲ့တော့ကျွန်တော်ရဲ့ relationship ကကောင်းတယ်ကောင်းတယ်စကားကကောင်းတယ်နောင်လည်းကောင်းမှာပေါ့
ခမားရဲ့အကျင့်ကငကိုကလေးကအလိုတော်ကိုတီးပြီးလုတ်တက်တဲ့အကျင့်မရှိဘူးပြီးမှမှားသွားမှအာမတန်မန်လျှော့တတ်တဲ့အကျင့်မျိုးဆိုရင်ဖရားနဲ့တင်တဲ့ကြားရ relationship ကောင်းအာမင်အာမင်ဒါကြောင့်မလို့ဒီကိုတယောက်ကကျွန်တော်မေးဖရားလိုတော်ဆိုတာပါလေလူတွေကပြောတယ်အလိုတော်ပဲအလိုတော်ပဲအလိုတော်ပဲပြောတယ်အဲ့ဒီအလိုတော်ကပါလေကျွန်တော်သိချင်တယ်မဲပေါ်မှာတော့ညီကိုတယောက်ကမေးတယ်အဲ့တော့ကျွန်တော်စမ်းစာသင်တန်းညတိုင်းလုပ်တဲ့အခါမှာနောက်ဆုံးမှသူကပြောတယ်ကျွန်တော်သိသွားပြီအလိုတော်ကိုကျွန်တော်သိသွားပြီလူတွေကအလိုတော်ကိုသိပုံသိနေခြင်းမတူကြောင်းစမ်းစာမဖတ်ဘဲနဲ့နှုတ်ကပတ်တော်နားမလဲဘဲနဲ့အလိုတော်ဘယ်လိုသိမှာလဲခရိယံမို့လို့သာခရိယံမို့လို့သာဝန်ခံစရာဘုရားလိုတော်ပဲလို့ပြောချင်ပြောမယ်။စံစာမတိရဲ့ခရိယံလည်းဘုရားလိုတော်ပဲလို့ပြောချင်ပြောမယ်။စုမတောင်းတဲ့ခရိယံလည်းအာမတန်မန်လျှော့လာတဲ့အခါအလိုတော်ပဲလို့ပြောချင်ပြောမယ်။တခါတလေမှာကိုလုတ်ချင်တာတွေလုတ်ပြီးဖြစ်လာတဲ့ပြဿနာတွေကိုအလိုတော်ပဲလို့ပြောချင်ပြောမယ်။ကိုလုတ်ချင်တာလုတ်ပြီးဖြစ်လာတဲ့အရာကိုအလိုတော်ပဲလို့ဘယ်တော့မှပြောရဲ။ဘုရားဘယ်တော့မှလူတိုင်းလူတွေကိုအပြစ်သို့မသွေးဆောင်ဘူး။ဘုရားကအပြစ်ကိုရောက်ဖို့ဘယ်သူမှမတွေးဆောင်တခါတလေမှလူတွေကဘာဖြစ်လဲဆိုရင်မဟုတ်တာတွေဖြစ်လာရင်တော့ဖယားကလှုပ်ပေးတာလားလို့ထင်ဘယ်တော့မှမဟုတ်ဘူးစိတ်ကူးနဲ့ကိုယ့်ရဲ့ခံစားချက်နဲ့ဖယားပြခင်အလိုတော်လို့မပြောနဲ့တခါလေ confuse ဖြစ်တာအဲ့ဒါကြောင့်အဲ့တော့ပြဿနာက relationship ကမကောင်းမကောင်းတဲ့ခါကျတော့ဒီနေ့ခရိယအသက်တာထဲမှာကြည့်လိုက်ဖះနဲ့မမှန်တဲ့သူတွေကောင်းစားနေတာတွေ့ရဆိုပါစို့ဟာဖះနဲ့မမှန်ပဲကောင်းစားတယ်ငါဖះနဲ့မှန်ပြီးမကောင်းစားဘူးဖြောင့်မတ်တဲ့သူတွေကဆင်းရဲတယ်ပတရားတဲ့သူတွေကချမ်းသာတယ်ဘလို့လဲဖះမျက်နှာလိုက်သလားချမ်းသာတယ်မှာတော့ဟာဘကုတ်အနာဂတိဟာကျမ်းကိုဖတ်ကြည့်ဟာဘကုတ်ကြီးကဒီလိုမေးခွန်းမျိုးကိုမေးခဲ့တာပတရားတဲ့သူတွေမဖြောင့်မတ်တဲ့သူတွေကဘာဖြစ်လို့ဖြောင့်မတ်တဲ့သူတွေကိုအာဂျီပီနိုင်ရတာလေကျွန်တော်ဖျားနဲ့မှန်နေတာတော့မှဘာဖြစ်လို့ဒီလောက်တော့ခက်ခဲရတယ် confuse ဖြစ်မနေလားဖြစ်လာကျွန်တော်ပြောချင်တယ်ခရိယန်တွေအသက်တာထဲမှာသင်ဟာလှုပ်ချင်တာလှုပ်ပြီးတော့ကြီးပွားနေပါစေအလိုတော်မဟုတ်ဖျားခင်ရဲ့ကောင်းကြီးမင်္ဂလာဝမ်းနေခြင်းနဲ့မရောနှောသင်ဟာဖုရားရဲ့အလိုတော်ကိုစောင့်ပြီးမှတနည်းစာဖူလုံနေရင်တော့ဒါဟာဖုရားခင်ရဲ့အလိုတော်တိုင်းဖြစ်တယ်။အဲ့တော့ပြောချင်တာ relationship မမှန်ရင်မမှန်ဘဲနဲ့ရတဲ့အရာတွေအလုံးဘလောက်ပဲလောကမှာကြွယ်ဝခြင်းတွေဖြစ်ပါစေ။အလိုတော်လို့သတ်မှတ်လို့မရဘူး။အဲ့တော့ relationship မှန်တဲ့ခါတိုင်းမှာလည်းကျွန်တော်တို့ကကြီးပွားချမ်းသာရမယ်ဆိုတာမျိုးလည်းပြောချင်တာဟုတ်ဘူး။အဲ့ဒီ relationship မှန်ကန်နေခြင်းဟာပါလေလို့မေးကောင်းငင်ကမိကြဖို့ဖြစ်တယ်အာမင်အဲ့ဒီအသက်တာကကောင်းငင်ကမိကြလာတဲ့အသက်တာကလူတွေရဲ့အလယ်မှာကျွန်တော်တို့ဘုရားသခင်နဲ့အသက်ရှင်နေရခြင်းရဲ့ပုံစံကိုမြင်ပြီးမှဝိညာဉ်ရာနဲ့လောကအရာဘာလနဲ့ထာဝရဘုရားကိုပိုင်းခြားပြီးပြတ်ဖို့ကိုယ်ပွဲလို့ဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ကrelationship မှန်တာဒီကောင်းစားဖို့မကောင်းစားဖို့မဟုတ်ဘူး relationship မှန်တာဒီကြော်ကြားဖို့မကြော်ကြားဖို့မဟုတ်ဘူး relationship မှန်နေတာဒီတင့်တယ်ဖို့မတင့်တယ်ဖို့မဟုတ်ဘူးဘာလို့ဖြစ်ဖို့လဲလို့ပြီးလူတွေဟာဖယားသခင်ရှေ့မှာအသက်ရှင်ပါတယ်ကိုရောဟာဖယားဖြစ်ပါတယ်လို့ဘောင်းလို့ဖို့ဖြစ်တယ်ဟုတ်ပြီအခုကျွန်တော်တို့ကဘာဖြစ်လဲငါဆုတောင်းနိုင်လို့ဖယားကပေးတာခဲ့လားငါကျန်းစာဖတ်လို့ငါဖះရနဲ့မှန်ကန်လို့ငါဖះเจ้าပန်ပန်တက်လို့ဖះကငါ့ကိုမဆတာဆိုပြီးတော့မှလောကရဲ့ကြွယ်ဝမှုနဲ့ဖះနဲ့မှန်ကန်ခြင်းကို equal လောက်ကြ equation ချကြကျွန်တော်ပြောချင်တယ်မတန်ပါဘူးဘာကြောင့်လဲဆိုဖះနဲ့လောက်ရတဲ့ relationship ကဝိညာဉ်အရာထာဝရအတွက်လောကအရာဆိုတာတခဏတာပျက်စီးတတ်တယ်အဲ့တော့ equation ချလို့ရလားဘာလို့ချလဲကိုယ်ထရားနဲ့မှန်လို့လို့ကိုကကောင်းစားတယ်လို့ကိုစုတောင်းနိုင်လို့ရတယ်လို့ကိုကတကယ်ကိုဖ
ဘုရားကြောင်းမှန်မှန်တတ်နိုင်လို့ပဲလောကီအစဉ်ပြေတယ်လို့ပြောနေတဲ့အရာတွေကိုကျွန်တော်တို့ပယ်ရှားပြီးတော့ပါသင်လောကအရာအစဉ်ပြေမှုရ relationship မှန်နေတာမဟုတ်ဘူး relationship မှန်နေရခြင်းအကြောင်းရင်းကသာဝရအရာလူတွေကိုဘုရားရှိကိုရောက်လာဖို့ဒူးထောက်ပြောက်ဖို့ရဟုတ်တယ်မဟုတ်လားအာမင်အာမင်အဲ့ဆိုရင်ကျွန်တော်တို့ရဲ့ relationship ကိုကျွန်တော်ပြန် maintenance လုပ်ဖို့လို့အဲ့တော့ကျွန်တော်တို့တူးချင်းမှာကျွန်တော်တို့တူးချင်းမှာကျွန်တော်တို့မိသားစုမှာကျွန်တော်ရဲ့ ministry မှာတယောက်ချင်းစီရဲ့အသက်တာဖခင်နဲ့ relationship လုပ်တဲ့အပိုင်းတွေမှာအားရကျေနပ်စရာကောင်းရတာ personal devotion မိသားစု devotionministry devotion life devotional life dear တကယ်ပဲဖခင်ရဲ့ပုံတော်ကောင်းကင်ကမိကြလာမယ့်အရာမျိုးဟုတ်ရဲ့လားဆိုတော့စဉ်းစားဖို့လိုတယ်ဗျကျွန်တော်တို့ရဲ့ပလင်ရစ်ပလင်ကိုကျွန်တော်အဲ့ဒီလိုပြင်ဆင်ရဘာဖြစ်လို့တင်ဆင်နေတာလဲဘာဖြစ်လို့ကျွန်တော်တို့ရဲ့အသက်တာရဲ့ character တွေကိုပြင်နေတာလဲဘာဖြစ်လို့ကျွန်တော်တို့ရဲ့ဖခင်နဲ့ကိုးကွယ်ခြင်းအသက်တာတွေကိုပြင်ဆင်နေရတာလဲလို့မင်းရင်ကောင်းကင်ကမိကြဖို့ဖြစ်တယ်အာမင်လူတွေရဲ့ရှေ့မှာဖခင်ဘုန်းထင်ရှားဖို့ဖြစ်တယ်အာမင်မခွဲခြားမပိုင်းခြားနိုင်တဲ့လူတွေဟာဖခင်သခင်ကိုပိုင်းခြားသိပြီးပြတ်ဖို့ကိုးကွယ်လာဖို့ဖြစ်တယ်အာမင်ယေရှုခရစ်တော်ကငါ့ကိုဖခင်ပြောခိုင်းတာပဲငါပြောတယ်ငါ့ကိုဖခင်မပြောခိုင်းတာငါပြောဘူး तू လုတ်ခိုင်းတာငါလုတ်တယ်တဲ့ငါခိုင်းတာလဲဖခင်ခင်ကလုတ်ပေးတယ်ဖယားခင်အခွင့်မရှိဘဲနဲ့ငါဘာမှမလုပ်ဖယားနဲ့သူနဲ့ကြားတဲ့က relationship ကအရန်ကောင်းတယ်ဒါကြောင့်မလို့နေတိုင်းနမိတ်လက္ခဏာဖြစ်တယ်နေတိုင်းလူတွေကဖယားပုံမှန်တွေကနေတိုင်းသူ့ရဲ့ relationship ကကောင်းနောက်ဆုံးဒီရှင်မှာဦးရင်မှာတခါတည်းဖယားခင်ရဲ့ရှင်မှာကိုရောဤခွတ်မှလွှဲနိုင်ရင်လွှဲပါစေကျွန်တော်အလိုတိုင်းမဖြစ်ပါစေကိုရောအလိုတိုင်းဖြစ်ပါစေလို့ပြောတဲ့အခါမှာကားတိုင်းကိုမတက်ချင်လို့ပြောနေတာမဟုတ်ဘူးအဲ့ဒီဖခင်နဲ့တူတဲ့ကြားတဲ့က relationship လေးခဏတာပြတ်သွားမှာဖခင်မျက်နှာလွှဲမာလေးကိုကြောက်လို့အသေးအတန်ကိုတော့ဤခွက်မှလွှဲရင်လွှဲပေးပါမလောက်တော့စူတောင်းလဲမလောက်တော့စူတောင်းချွေးဟာသူ့ဖြတ်တယ်ကျွန်တော်တခါလောက်တရက်လောက်ကျန်းစာမဖတ်တာနဲ့ငိုတဲ့သူရှိလားတရက်လောက်ဖခင်ကတပတ်လောက်မတက်လိုက်တာနဲ့ငိုတဲ့သူရှိလားမရှိပါဘူးကျွန်တော်အိုးကိုရောဒီနေ့ကျွန်တော်ကျန်းစာမဖတ်လိုက်ရအောင်စိတ်မကောင်းဖြစ်လိုက်တာဆိုတော့ငိုတဲ့သူရှိရင်တော့နော်ဂရင်းနစ်ဆန်တော်ချိန်ထဲမှာထည့်ထားစောင့်နေမှတ်တယ်ဖခင်ကမတက်မိလို့နော်ဖခင်ခင်နဲ့ကျွန်တော်တို့စုမတောင်းမိလို့စုတောင်းချိန်နေနေသွားလို့ဖယားသခင်နဲ့ကျွန်တော်ရဲ့ဈားတွေကဝိပုကိုးကွယ်မှုတွေပျက်စီးသွားလို့စိတ်မကောင်းဖြစ်ပြီးငိုတယ်ဆိုတဲ့ဟာမျိုးတသက်ခံချက်မကြဘူး။ဘာတွေပဲကြားရလဲ။နေမကောင်းလို့အာပျက်စီးဥစ္စာပျောက်ဆုံးလို့စာမွေးပွဲကျလို့ဘာဖြစ်လို့လောကဆုံးရှုံးနစ်နာသွားတဲ့အရာတွေကြောင့်ပဲရည်ရည်ကြလာလို့ကြားနေတယ်။တကယ်တော့ယေရှုခရစ်တော်လိုတာဆိုရင်ဟာလား။ဤခွတ်မှလွဲနိုင်ရင်လွှဲပေးပါကိုတော့အလိုတိုင်းပဲဖြစ်ပါစေကျွန်တော်အလိုတိုင်းမဖြစ်ပါစေနဲ့ကိုရောနဲ့ကျွန်တော်နဲ့မျက်နှာလွှဲချင်းခံရမှာတလောကလုံးရဲ့အဖြစ်တွေကြောင့်ကိုရောကျွန်တော်ကိုပြစ်ပယ်သွားမယ်ဆိုတဲ့ဒီပြတ်တောက်သွားမယ် relationship လေးကိုမဖြစ်ချင်လို့တလောကလုံးရဲ့အဖြစ်ကိုယူရမှာသူသိပါတယ်ဒါပေမဲ့ကိုရောမျက်နှာလွှဲမှာကိုမလိုချင်လို့အသေးတန်ကိုရောရှိမှာဆူတောင်းနေတာအဲ့တော့ကျွန်တော်မိတ်ဆွေဆရာတယောက်ကအိမ်မက်မက်တယ်တဲ့အိမ်မက်ထဲမှာသူ့အမေကသူ့ကိုဓာတ်ရိုက်စကားမပြောဘဲနဲ့တွယ်ဝိုက်ပြီးစကားပြောတယ်တခြားလူတယောက်နဲ့စကားပြောတော့လန့်လို့လာတယ်သူ့အမေကသူကသိချစ်တာအမေကငါ့ကိုဘာဖြစ်လို့ဓာတ်ရိုက်စကားမပြောဘဲတွယ်ဝိုက်ပြီးပြောရတာလဲဆိုတော့စိတ်မကောင်းဖြစ်တယ်ကျွန်တော်မျိုးသမီးနဲ့ကျွန်တော်လည်းအဲ့လိုတစ်ခါဖြစ်ကျွန်တော်မဲဆောက်သွားတော့ဘယ်ဆောက်ကနေနိုင်ငံခြားဖုန်းနဲ့ခေါ်ရတယ်ဆိုတော့ကျွန်တော်မခေါ်ချင်ဘူးဆိုတော့အင်တာနက်ရှိရတယ်ဒါပေမဲ့ကျွန်တော်မျိုးသမီးကအင်တာနက်အများအားမဖွင့်တော့စကားမပြောရအောင်ကျွန်တော်အတော်ကအင်တာနက်အများအားတက်နေတော့သူ့ကိုကျွန်တော်လှမ်းပြီးတော့တဆင့်ပေါ်လေ
မိမကိုပြောပြပါမိမကိုပြောပြပါဆိုတော့ကျွန်တော်တို့ကလည်းကျွန်တော်မိမကိုဖုန်းနဲ့ပြန်ပြီးတော့ဟဲ့နေ့အောင်ကြားကလူပြောတယ်ဆိုပြောတော့အိမ်လဲပြန်ရောက်ရောကျွန်တော်မိမကျွန်တော်ဘာပြောလဲမကြည်နဲ့ဘူးတဲ့ပြောစရာရှိတယ်ဘာဖြစ်လို့လဲမိမဘာဖြစ်လို့ဖုန်းကဒီလောက်တောင်ကစီးကုတ်ပြီးတော့မိမကိုဓာတ်ရိုက်မပြောချင်ရတာလဲတဲ့တဆစ်ပါလို့ပြောရတာလဲမကြိုက်ဘူးတဲ့အဲ့လိုမပြောဘူးကျွန်တော်လည်း okay နောက်တကမလုပ်တော့ပါဘူးလို့ပြောသူ့ရဲ့ feeling ကိုကျွန်တော်နားမလည်ဘူးလေတဆင့်ပြောတော့ကိုချစ်တဲ့သူခင်တဲ့သူကကိုကိုဓာတ်ရိုက်မပြောဘူးလေသူရဲ့ဝိုက်ပြီးတခြားသူကလည်းပြောတာမျိုးအကြိုက်ဒီနေ့ခင်မှာဓာတ်ရိုက်ပဲအာမင်ဒီလောက်တော့ communication ကောင်းတဲ့ခင်ကြီးဖခင်သခင်နဲ့ကျွန်တော်ရဲ့ relationship ကလည်းဓာတ်ရိုက်တယ်ဖြစ်တယ်အာမင်သူရဲ့ဝိုက်ပြီးဟုတ်အဲဆရာရေစုတောင်းပေးရင်ပြည့်တယ်ဆိုတာပါသေးတယ်ကိုစုတောင်းပေးရင်တော့မပြည့်ဘူးပေါ့ဒီဆရာစုတောင်းမှဖြစ်မှာဆိုတာပါသေးတယ်အဲ့တော့ကျွန်တော်တို့တွေကဘာဖြစ်နေလဲဆိုလို့ရှိရင်ဖယားသခင်ကိုစကားပြောရင်တော့ဒိုက်ရိုက်မဟုတ်ဘူးတွယ်ဝိုက်ပြီးပြောတယ်ဆရာစုတောင်းပေးတော့ဆရာမစုတောင်းပေးတော့အဖေစုတောင်းပေးတော့သူတို့စုတောင်းပေးပြီးကိုကတော့မတောင်းဘူးတခါတည်းချို့လေဆိုရင်စုမတောင်းတတ်ဘူးစာရွက်ကြီးနဲ့ဖတ်နေတဲ့စုတောင်းချက်တွေဖတ်နေတဲ့သူတွေလည်းရှိသေးတယ်။ဖျားခင်ကိုစကားပြောတဲ့အခါစာဖတ်ပြီးပြောတဲ့စကားပြောနည်းမျိုးနဲ့ပြောနေဖျားခင်ကြိုက်မယ်ထင်လား။ဘိုးဖျားခင်နေကောင်းလားကိုရော။ကျွန်တော်သားဆင်ကြီးတို့စုတင်းတော်တွေဘာလဲ။အဲ့လိုစာဖတ်နေသေးတဲ့အသေးပေါ်အများကြီးပဲရှိသေးတယ်။ဖျားခင်ကိုတစ်ခါလာလဲဒီပုံစံနဲ့ပဲစကားပြောတယ်တခါလာလဲဒီပုံစံနဲ့ပဲစကားပြောတယ်ဖယားသခင်ကဒီလိုစကားပြောရမယ်ပုံကူမျိုးမှမဟုတ်တာတော့ကျွန်တော်ပြောချင်တင်းကိုတိုင်ဖယားနဲ့ဆက်တွေ့အာမင်တင်းရဲ့ဖယားသခင်နဲ့ဆက်တွေ့မှုမှာတိုးတက်ဖို့လေတခါတော့သင်တန်းတစ်ခုညီငယ်လေးကြောင့်ကျွန်တော်မေးခွန်းလာမယ်ဆရာတို့ပြောပြောနေတယ်ဖယားစကားပြောတယ်ဖယားစကားပြောဆိုဘယ်လိုမျိုးလဲကျွန်တော်ရှင်းပြပါเบลูลาပြောတာလေညာတော့ပြည့်ဆရာတွေကပြောတတ်တယ်ရီမာတို့လိုကော့စ်တို့အကြောင်းလိုကော့စ်ဆိုတာကဈာန်သာနေပြီးပြောတာရီမာဆိုတာအတန်တော်နဲ့ကြားတာစသဖြင့်ပြောတယ်ဆရာကြီးဥတည်မောင်တို့ဆိုရင်ဈာန်စကားနှုတ်ကပတ်စကားတို့အလိုပြောတယ်ဈာန်စကားဆိုတာကဈာန်စာထဲမှာရေးတာနှုတ်ကပတ်စကားဆိုတော့ကိုယ်ပြောနေတာတော့ဒီဆစ်နီရောက်တော့ဆရာဒိုမနစ်ကကျွန်တော်ဘာပြောပြတယ်locals နဲ့ rima နဲ့လူတွေကခွဲပြောကြတယ်တကယ်တမ်းကျအတူတူပဲမူရင်းမှာအတူတူပဲမူရင်းမှာ rima နဲ့ locals ဆိုတာဒါပဲဖះစကားပြောတယ်ဘယ်လိုပြောတာလဲအရင်တော့လည်းကျွန်တော်နားမလည်ပါဘူးအရင်တော့ဖះစကားစကားပြောတယ်ဆိုတော့ဘာမှမလုပ်ဘူး home set တွေအိမ်မှာလာလို့တဲ့ဟာတို့တွေဟာ prison shit လို့နေဖះခင်ပြောတယ်ဆိုပြောတော့ငါတို့တဝိုင်းထဲမှာပဲထိုင်နေသူ့ဘယ်လိုလိုပြောသွားလဲကျွန်တော်လည်းအရင်စိတ်ဝင်စားသူ့ကိုဘယ်လိုပြောသွားတာလဲငါကဘာလို့မပြောတာလဲစိတ်ဝင်စားတယ်သိချင်တယ်တခါတလေကျွန်တော်ဆရာတွေနော်ဖခင်နဲ့အချိန်ယူတော့သိစိတ်ဝင်စားတယ်ကျွန်တော်နဲ့ခရီးသူသွားပြီဆိုဆရာကျွန်တော်ဆရာတွေကျွန်တော်ဆရာကသူများတွေအိယာမထခင်ထားပြီးတော့မှသူကဖခင်နဲ့အချိန်ယူတယ်ကျွန်တော်အဲ့အချိန်ဆို노ပြီးသူကျွန်တော်သူ့ကိုကျွန်တော်မျက်လုံးနဲ့ချောင်းကြည့်ပြီးတော့မှဆရာဘလို့ဖះနဲ့အခြေအနေနေရတယ်လို့အကဲခတ်တယ်။ तू တလောက်တော့နှုတ်ကပတ်တော်တွေနားလေတာတလောက်တော့ပမာတရားတွေပြောနိုင်တာ तू ဖះနဲ့အချိန်ယူမှုတော့လျှို့ဝှက်ချက်တော့ရှိရတယ်။ဟုတ်တယ်မလား။အဲ့တော့ तू ဘလို့အချိန်ယူလဲဆိုတော့ကျွန်တော်လေ့လာပြီးတော့မှသူ့လိုပဲကိုယ်လည်းဖះနဲ့အချိန်ယူတက်လာရင်နည်းနည်းနဲ့ဖះရဲ့လျှို့ဝှက်တဲ့အရာတွေသိခွင့်ရပါဘော။Amen. ဟုတ်လား Amen. ဖះနဲ့အချိန်ယူရခြင်းကဖះသခင်စီကနေကျွန်တော်တို့လင်းနေလှုပ်ဝတ်တဲ့အရာတွေတိခွင့်ရယုံနေမှာကပ်ဘူးကျွန်တော်ရဲ့အသက်တာထဲမှာကောင်းမြတ်မီးကျလာဖို့ဖြစ်တယ်လေ Amen. အဲ့တော့ကျွန်တော်မဲပုံရောက်တော့အဲ့လိုပဲညီမတယောက်ကကျွန်တော်ကိုဆရာဘလို့ဖះနဲ့အချိန်ယူလို့ကြောက်ပြပါဘူးဆရာတွေဖះနဲ့ဘလို့အချိန်ယူလဲဆိုတော့စိတ်ဝင်စားတဲ့သူတွေရှိတယ်လို့စိတ်မဝင်စားတဲ့သူတွေလည်းရှိတယ်။ဟုတ်လား။ဟုတ်ကဲ့။ဘာဖြစ်လို့စိတ်မဝင်စားလဲသိလား။မလုပ်ချင်လို့။မလုပ်ချင်လို့။ဘယ်လိုအစားရှောင်ရတာလဲ။ဘယ်လိုဆူတောင်းရတာလဲ။ဘယ်လိုစမ်းစာဖတ်တာလဲ။ဘယ်အချိန်ဖះနဲ့တွေ့တယ်လဲ။ဘယ်အချိန်အိယာထတယ်လဲ။ဘယ်လိုဖះနဲ့စကားပြောတယ်လဲ။စိတ်ဝင်စားပါ။
သူတို့ကိုဘုရားခင်တုံးတယ်လို့တင်းကိုလည်းတုံးနိုင်ပါတယ်ဘယ်ပေါ်မှာမူတည်လဲတင်းနဲ့ဘုရားရဲ့ relationship အာမင်အာမင်အာမင်အဲ့တော့ချင်းပြောရရင်တချို့လူတွေရဲ့အသက်တာမှာတကယ်ကိုအဟောပွဲကောင်းလောက်အောင်ဘုရားခင်ကအတုံးပြုပြီးလူများစွာကိုပြောင်းလဲနေစေနိုင်တဲ့အချိန်မှာကျွန်တော်တို့ကတယောက်ကလေးတော့မလဲကိုပြောင်းလဲအောင်လုပ်နေရတယ်ဆိုရင်တကယ်တမ်းကျတော့တင်းမတော်လို့မဟုတ်ဘူးတင်းမတိလို့မဟုတ်ဘူးကောင်းကင်ကမီးတင်းပေါ်မကြသေးလို့အဲ့တော့ဖြစ်လေ relationship ကိုမပြင်းလို့ Amen Amen relationship လုပ်တဲ့အခါမှာကျွန်တော်ရှေ့ပိုင်းနေမှာခြားနေရတယ်ပြောရခဲ့လို့အချိန်ပေးဖို့လိုတဲ့အဖို့ခါပေးဖို့ရင်းနှီးကြွမ်းဝင်မှုအတွက်ကျွန်တော်ကတခုခုကိုမလုပ်ခဲနဲ့တော့ရင်းနှီးကြွမ်းဝင်ဖို့မဖြစ်နိုင်ဘူးဆိုတော့တွေ့ရတယ်။ဒါကြောင့်ဒီနေ့တော့ဒီနှစ်ချက်နဲ့ပဲကျွန်တော်တို့ဘဝရင်ကောင်းပါစေ။နော်။ကျွန်တော်တို့ရဲ့ jiplin ကို maintenance လုပ်မယ်ဆိုရင်ဘယ်နှစ်ချက်ရှိပြီလဲကျွန်တော်ပြောတာ။ချက်နံပါတ်1ဘာကိုပြင်ရမလဲ။ character ကိုပြင်ရမယ်။နံပါတ်2ဘာကိုပြင်ရမလဲ။ relationship ကိုပြင်ရမယ်။ဒီ character တွေပြင်ခြင်း relationship တွေပြင်ခြင်းဟာဒီနေ့ခေတ်အတွက်အရန်အရေးကြီးတဲ့ခေတ်ဖြစ်တယ်။အာမင်။ဧလိယားကခေတ်တုန်းကလို့ဒီနေ့ခေတ်ဖြစ်နေတယ်။အာမင်။ဧလိယားခေတ်ကလို့ဒီနေ့ခေတ်ဖြစ်တယ်။ဒီနေ့ပဲအမျိုးသမီးစည်းဝေးမှာကျွန်တော်သွားတော့ဆရာမတယောက်ကပြောလဲဆိုတဲ့နေ့ထဲမှာကြည့်ရတွေ့ရတယ်တဲ့ဘာလဲဆိုလို့ရှိရင်ဒီသိပ္ပံပညာရှင်တွေကဒီ IQ မြင့်တဲ့မြောက်ချင်ပန်စီတော့မြောက်တဲ့စင်လေဟုတ်တယ် human being ဆိုတော့မှာစင်ရင်သွင်းဖို့ရလုပ်နေကြတယ်ဘာမှမကြည့်ညာဘူးလေအဲ့တည်းတင်းကြတော့တော်တော်ကောင်းနေပြီလို့အဲ့လူတွေလို့အဲ့သိပ္ပံပညာတွေတော်တော်လဲတိရစ္ဆာန်စိတ်ရှိနေလို့လူလဲတိရစ္ဆာန်နဲ့တူမှန်ဒါပေမဲ့သူတို့ရဲ့ဒီဘယ်လိုဖောက်မလဲဟို IQ တွေကသူတွေရဲ့ဉာဏ်ရည်ဉာဏ်သွေးတွေလုတ်နိုင်ခြိုင်နိုင်တဲ့အရာတွေလူတယောက်လူစဉ်းစားစဉ်းစဉ်တဲ့ feeling တွေကအစတူနေတော့တက်တော့သူက human being လို့ဟာ human right တို့သူကခွင့်ရည်တွေညာပေးဖို့မသိနောက်ဆိုရင်တော့ကျွန်တော်စဉ်းစားတယ်တရိษံနဲ့တော့မှမေထုံပြုတ်မလာတော့သိစမ်းစာမှာအဲ့ဒါကြီးပဲပေါ့အဲ့တော့ဒီနေ့ခင်မှာကောင်းကင်ကမိသားကိုလိုနေပြီလားလိုနေပြီလားလိုနေပြီအေလိယခစ်ကလိုလူတွေဟာပါကိုရွေးရမှန်းမသိဖြစ်နေပြီလားဖြစ်နေပြီလူတွေရဲ့ဝိညာဉ်မျက်စိဟာမေးမြန်ပြီးတော့မှအမြင်ရှင်းပြီလားမရှင်းတော့ဘူးအဲ့ဒီလိုဖြစ်နေတဲ့အချိန်မှာအေလိယလိုလူမျိုးတစ်ယောက်တော့လိုပါလေအေလိယလိုလူမျိုးတစ်ယောက်ဂျစ်ပလင်ကိုပြင်ပြီးမှကောင်းကင်ကမိကိုဖိတ်ခေါ်မဲ့သူလိုပါလေနမောဆိုရင်ကျွန်တော်တို့လည်းဣတေလလူမျိုးတွေအဲ့ဒီခေတ်ကလူတွေတော့ရောရောင်တောကြောင်ဖြစ်ပြီးတော့မှဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဆိုတာမသိပဲဖြစ်ရင်ဝမ်းနည်းစရာကောင်းတယ်အသင်းတော်ကိုဘုရားခင်လောကကြီးထဲမှာထားထားတာကယဉ်နေထိတက်အောင်ထားထားတာကကောင်းငင်ကမိကြခြင်းသေးလို့ဖြစ်တယ်အာမင်အာမင်ကောင်းငင်ကမိကြခြင်းသေးလို့ထားထားတာသင်းကိုထားထားတာကောင်းငင်ကမိကြခြင်းသေးလို့ထားထားတာအာမင်သင်းရဲ့ရစ်ပလင်ကိုပြင်ပါအာမင်အာမင်Amen. Amen. Amen. တခြားကေမှာနောက်ဆုံးသောကာလရဲ့အချိန်ကြာရောက်မှာဖြစ်လို့လူများစွာကိုထောင်နဲ့တောင်းနဲ့သိမ်းနဲ့ချီပြီးပြောင်းလဲစေမယ့်ကာလကြီးတစ်ခုကိုရောက်လာတော့မှာဖြစ်တယ်။ဘုရားခင်ကသူ့ရဲ့အလုပ်ကိုအလျင်အမြန်လုပ်တော့မှာဖြစ်လို့ကျွန်တော်တို့ဘက်ကလည်းပြင်စရာရှိတာလေပြင်ဆင်ပြီးနောက်တားရဖို့လိုတယ်။ Change your character. Change your relationship. ဒီတိုင်းပဲဆက်သွားနေဖို့ကျွန်တော်တို့မဟုတ်တော့ဘူး။ကျင်းနဲ့နေဖို့မဟုတ်တော့ဘူးတိုးပြီးတိုးပြီးလှုပ်ဆောင်ဖို့လိုတယ်ဟိုတနေ့ကကျွန်တော် no ထားမှုအကြောင်းကျွန်တော်ပြောတယ် no ထားမှုကိုအစီတားဖြစ်စေတာကကျင်းနဲ့နေတာအောင်မြင်မှုအတိုင်းတာတစ်ခုရပြီးကျင်းနဲ့အဲ့ဒီကျင်းနဲ့မှုတွေကိုဖယ်ပြီးတော့မှမကျင်းနဲ့ဘဲနဲ့ဒီထက်ပိုပြီးဘာလုပ်နိုင်လဲဒီထက်ပိုပြီးကောင်းတဲ့ relationship ပါလဲဒီထက်ပိုကောင်းတဲ့ character ပါလဲလှုပ်ဖို့ရန်ဆုံးဖြတ်ပါလို့ကျွန်တော်ပြောချင်တယ်ကျွန်တော်လည်းလှုပ်ရမယ်ဒီလိုလည်းလုပ်ရမယ်ကျွန်တော်လည်းပြင်ရမယ်ခင်ဗျားတို့လည်းပြင်ရမယ်ကျွန်တော်မိသားစုလည်းပြင်ရမယ်တင်တို့မိသားစုလည်းပြင်ရမယ်
ကျွန်တော် ministry လဲပြင်ရမယ်သင်တို့ ministry လဲပြင်ရမယ်အာမင်အာမင် hallelujah အာမင် praise the lord အာမင်ဒီနေ့ညမှာဘုရားခင်ဒီသင်တို့ကိုအလင်းပေးပြီဖြစ်တယ်အာမင်ဒီနေ့ညမှာဘုရားခင်သင်တို့ကိုရွေးကောက်ပြီဖြစ်တယ်အာမင်ဒီနေ့ညမှာဘုရားခင်ဒီသင်ရဲ့ရစ်ပလင်ကိုပြင်ခိုင်းနေပြီဖြစ်တယ်သင်ပြင်ပြီးပြီဆိုရင်ကောင်းကင်ကမိကြမှာဖြစ်တယ်အာမင်အာမင်အာမင်ဒါကြောင့်ကျွန်တော်ပြန်သွားတဲ့အခါမှာကျွန်တော်မိသားစုတွေနှိုးဆော်ပါကိုကိုကိုလည်းနှိုးဆော်ငါတို့ character ကိုပြင်ကြမယ်ငါတို့ဖျားခင်နဲ့ပြိုပြက်နေတဲ့ကိုကိုွယ်မှုတွေပြန်လည်တည်ဆောက်ကြမယ်မိသားစုလိုက်တူးချင်းလိုက်ဖျားမျက်မှောက်တော်သွားကြမယ်ဒါကြောင့်လည်းဖျားခင်ကငါတို့အားဖြင့်ကောင်းငင်ကမိကြဖို့လိုနေလို့ဖြစ်တယ်ဖျားခင်ကကောင်းငင်ဘဝနဲ့လူသားတို့ငုံရကြည့်ရှုတော်မူ၏ရကင်ရှာတော့သူနားလေတော့သူရှိလားလို့ရှာတယ်။လူခတ်တင်းတော့လမ်းလွဲကြပြီ။တင်းညတင်းညတဲ့အသုံးမရတဲ့သူဖြစ်ကြတယ်လို့စာလံ14မှာပြောတယ်။အဲ့တော့ဘုရားခင်ကကောင်းကင်ဘုရားနဲ့ငုံကြည့်တာက somebody တယောက်ယောက်ကိုရှာခြင်းနေတာ။တစုံတယောက်ကိုရှာနေတာဟုတ်တယ်မလား။ဟုတ်တယ်။စုံတယောက်ကိုရှာနေတာ။ကဲ၍ရစ်ပလင်တီတာကိုတွေ့ရင်သူဒီကြွလာပြီးတော့တောင်ကျွမ်းတော့ပါ။အာမင်။တစုံတယောက်ကိုရှာ။အဲ့တော့ကိုရောတောင်ကျွမ်းစေပါအာမင်တချင်းတော်ရှိတယ်လောင်ကျွမ်းစီပါကျွန်တော်လောင်ကျွမ်းစီပါကျွန်တော်အစဉ်သင့်ပြင်ဆင်ထားရဖြစ်ဖို့အာမင်အာမင်ဒါတော့တချင်းလေးနဲ့ကျွန်တော်ကိုယ်ပွေရောက်ကိုယ်ပွေရင်းနဲ့ဒီနေ့ညမှာကောင်းငင်ကနေပြီးကြပါမည်ကြောင်းကျွန်တော်ရဲ့ character ကိုပြင်ဖို့ဆုံးဖြတ်ရအောင်ကျွန်တော်ရဲ့ relationship ကိုပြင်ဖို့ဆုံးဖြတ်ရအောင်နောက်ကတော့ဇာတ်နဲ့ပြန်လာဆက်